အားလုံးကိုမင်္ဂလာပါလို့နှုတ်ဆက်တယ်ဆရာမောင်မင်္ဂလာပါအေးအားလုံးမင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ဖျာရှင်ပူဆောင်မှုကြောင့်ရှင်ယောဟန်ခရစ်ဝင်ကျမ်းထဲကတရားတော်များအကြောင်းကိုဟန်တင်ခန်းစာထားရှမာရိများဤတည့်တေခံချက်ဆိုရက်ခေါင်းစဉ်ကိုကျွန်တော်ဒီနေ့လေ့လာသွားမှာဖြစ်တယ်ရွေးချယ်ထားတဲ့အလွတ်ကျမ်းချက်ကတော့ယောဟန်ခန်းကြီးလေးငယ်42ဖြစ်တယ်ထိုမိမအားယခုဖြစ်လျင်ငါတို့ဒီတင်ဤစကားကြောင့်သာယုံကြည်သည်မဟုတ်စကားတော်ကိုကိုယ်တိုင်ကြားနာရ၍ဤသူသည်လောကီသားတို့ကိုကယ်တင်တော်မူသောသခင်သည်ဟုသောခရစ်တော်အမှန်စင်စစ်ဖြစ်တော်မူကြောင်းကိုတည်သည်ဟုဆိုကြ၏ဆိုပြီးတော့ရှမာရိမြို့သူမြို့သားများရဲ့သက်သေခံချက်ကျွန်တော်တို့ကြားရတာဖြစ်ပါတယ်ဒီဘက်ကတော့ကျွန်တော်တို့ယောဟန်ခန်းကြီး4เนาะအဲ့ဒါကိုအဓိကအခြေပြုပြီးတော့ခန်းကြီးလေးငယ်တိကနေ40နှစ်မှာတွေ့ရတဲ့ရှမာရိအမျိုးသမီးနဲ့သူ့ရဲ့ယွာသူယွာသားမြို့သူမြို့သားတွေနဲ့သခင်ယေရှုရဲ့အထီးအတွေ့လေးကိုသူတို့ရဲ့သက်သေခံချက်ကိုယောဟန်ကအရေးတကြီးရေးထားတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ခုနပြောသလိုမဿဲဆိုရင်တော့အော်ယူဒလူတွေကိုအထူးဂရုစိုက်ပြီးတော့ယူဒလူရဲ့သက်သေခံချက်ယူဒလူတွေရဲ့ prophet ပြုချက်ကဘလောက်ပြည့်စုံတယ်လဲဆိုတာကိုအဓိကမိမောင်းထိုးတယ်ဒါပေမဲ့ယောဟန်ကတော့သူတို့တွေကြံခဲ့တဲ့အပိုင်းတွေအแทမှာတပားအမျိုးသားတွေတောင်မှခရစ်တော်ဟာမေရှိယဖြစ်တယ်ဆိုတဲ့သက်တည်ခံချက်ကိုအရေးတကြီးအနေနဲ့ထားတယ်ဗျဒီနေ့ခက်ကျွန်တော်တို့scholar တွေရဲ့စာပေတွေကျွန်တော်ကြည့်မယ်ဆိုရင်သိအရေးကြီးတဲ့ခန်းကဏ္ဍလို့ကျွန်တော်ပြောလို့ရတယ်ဘာဖြစ်လို့လဲဆိုတော့ဥပမာ7 day တယောက်ကသူတို့ရဲ့ခေါင်းဆောင်တယောက်ယောက်ရဲ့ပြောချက်ဒါမှမဟုတ်သူတို့ရဲ့ယုံကြည်ချက်မှန်ကန်ကြောင်းကို7 day တယောက်ရေးတာကိုပြန်ပြီးတော့ကိုးကားမယ်ဆိုရင်အဲ့ဒါခိုင်လုံတဲ့တက်သေးမဟုတ်ဘူးပေါ့နော်ခိုင်လုံတဲ့တက်သေးကတော့7 day ကိုစန့်ကျင်တဲ့လူဒါမှမဟုတ်ရင်အဲ့လိုမျိုးတယောက်ယောက်ပေါ့နော်သူအပြင်ပကပြင်ပလောကတယောက်ယောက်ရဲ့ထောက်ခံချက်သဘောတူချက်ကိုအဲ့ဒါကိုကိုးကားမယ်ဆိုရင်တော့ပို့ပြီးတော့ထိရောက်တဲ့အရာတစ်ခုဖြစ်တယ်ဒီတော့ရှင်ယောဟန်ရဲ့ရေးသားချက်ကတိတ်ကိုထိရောက်တဲ့အရာတစ်ခုဖြစ်တယ်ရှမာရိလူတွေဆိုတာဘယ်သူတွေလဲနော်ကျွန်တော်တို့ Assyrian က922 BC တုန်းကသူတို့ကနိုင်ငံတနိုင်ငံကိုအဲ့ဒီတုန်းကသိမ်းပိုက်တဲ့အခါမှာဒီနေ့ထိကျွန်တော်တို့မှာရှိပါတယ်နိုင်ငံဆွဲဒေသဆွဲပေါ့ဒေသဆွဲလူမျိုးဆွဲစိတ်ရှိတယ်ကိုနဲ့မဆိုင်တော့ပေမဲ့ကိုကအမေရိကန်နိုင်ငံရောက်ရှိသွားပြီဒါပေမဲ့မြန်မာနိုင်ငံလေးအကြောင်းကိုတော့ကျွန်တော်အများအားစိတ်ဝင်စားနားဆွင့်ကြတယ်အဲ့ဒီထဲမှာဖြစ်ပျက်တဲ့အကြောင်းအရာဒီနေ့ခံစားနေရတယ်လို့ပဲခံစားတယ်ဘာဖြစ်လို့လဲအဲ့ဒီဒေသမှာရှိလာခဲ့လို့ဒေသဆွဲလိုက်တာဖြစ်တယ်အဲ့လိုပဲအဲ့လိုဒေသဆွဲစိတ်မရှိရအောင်လို့သူတို့ရဲ့နီးစနစ်ကဘာလို့လဲဆိုအဲ့ဒီဒေတာလူတွေအကုန်လုံးခေါ်ထုတ်ပြီးတော့တခြားတဲ့နေရာကိုပို့လိုက်တယ်။တခြားနေရာကလူတွေအဲ့ဒီဒေတာမှာပို့လိုက်တယ်။အဲ့ဒီစနစ်ကိုကျင့်သုံးတာဖြစ်တယ်။ဘာဘူးလုံးနော်နေဘုခတ်နေဇာဆိုအဲ့ဒီဒေတာမှာရှိတဲ့လူတွေခေါ်ထုတ်တယ်။သူတို့နာမည်တွေပြောင်းတယ်။သူတို့ဖျားတွေခေါ်လာတယ်၊တဲလာတယ်။သူတို့ဖျားကိုဘာဘူးလုံးမှာဖျားရှိခိုးခိုင်းတယ်။ပြီးတော့သူ့ဖျားကိုလည်းကိုးကွယ်ခိုင်းတယ်။အကုန်လုံးကိုကိုးကွယ်ခိုင်းတယ်။ဆိုတော့နာမည်ကအစပြောင်းတဲ့အခါဘာသာစကားအစပြောင်းတဲ့အခါမှာဒေတာဆွဲလူမျိုးဆွဲဆိုတာကုန်သွားတယ်။အဲ့ဒီလိုပဲဒီမှာရှိတယ်တခြားဒေတာကရှိတယ်စစ်တုံးပန်းတွေကိုဖမ်းပြီးတော့အီသီလာလေးနေခဲ့တဲ့နေရာမှာထားလိုက်တယ်အဲ့ဒါမြောက်ပိုင်းအီသီလာလို့ပြောရမယ်နော်ဆိုတော့ဒါရှမာရီဖက်ကအပိုင်းကိုအပေါ်ပိုင်းကိုပေါ့နော်ကျွန်တော်အဲ့ဒါကိုပြောတာဖြစ်တယ်အဲ့ဒီတုန်းကယူဒာတိုင်းပြည်တော့မကြသေးဘူးအီဇရေးနိုင်ငံတော့ကြာပြီပေါ့နော်အာစီးရီးယားလက်ထက်မှာရောက်သွားတယ်ဆိုတော့အဲ့ဒီနေရာကိုရောက်ရှိလာတဲ့လူတွေအကုန်လုံးကရောတဲ့ကပြားတွေဖြစ်ပြီးတော့အထူးသဖြင့်ဘယ်လိုနေရာမှာကပြားလဲဆိုတော့ယုံကြည်ခြင်းနေရာမှာလည်းကပြားဖြစ်သွားတယ်။တပါးလူမျိုးတွေလည်းဖြစ်တယ်။ဂျူးတွေရဲ့ထုံးစံတချို့ကိုလည်းသူတို့လိုက်နာတယ်။အထူးသဖြင့်မောရှေရေးထားတဲ့စာအုပ်၅အုပ်ကိုသူတို့ယုံကြည်တယ်။ဒါပေမဲ့ဒါလက်တွေ့လိုက်နာတဲ့အပိုင်းမှာယုတ်ထုကိုးကွယ်တဲ့အပိုင်းတွေကတော့သူတို့ဆက်ပြီးတော့သူတို့ဟာနဲ့ blend ဖြစ်ထားတာပေါ့နော်။ယောနောထားတာဆိုကျွန်တော်တွေ့ရတယ်။ဆိုတော့ယူဒလူမျိုးတွေကဒီဘာဘူးလုံမှာကျွန်ခံပြီးနှစ်ပေါင်း80အလွန်မှာဇေရုဘဗေလာတို့ပြန်လာတဲ့အခါမှာမိမှန်တော့ပြန်တည်မယ်ဆိုတော့ဒီလူတွေကကူချင်းတယ်ကူချင်းတော့ကူခွင့်ပေးလိုက်ရင်ဒီလူတွေရဲ့လှုပ်အားပါတဲ့အချိန်ပါတဲ့အခါကျတော့ဒီလူတွေလည်းဒီမိမှန်တော်မှာဟိုတချို့တနေရာမှာသူတို့ကိုလည်းအခွင့်ပေးရတော့မယ်လေနော်ဘာဖြစ်လို့ဆိုတော့လှုပ်အားကိုယူရင်တော့အခွင့်ပြန်ပေးရတာပဲမဟုတ်လားဒီတော့လှုပ်အားမယူခြင်းသူတို့မယူခြင်းတဲ့ခါကျတော့သူတို့ကိုဆန့်ကျင်တယ်မိမှန်တော့ဆောက်လို့မရအောင်သူတို့ကိုနီးအမျိုးမျိုးနဲ့ဟန်သားခဲ့တာကျွန်တော်တို့တွေ့ရတယ်အဲ့ဒီကနေစပြီးတော့
เนาะရှမာရိနဲ့ဂျူးတွေကလုံးဝအနီးဆုံးမှနေပြီးတော့ကမ္ဘာရန်သူတွေဖြစ်ကြတယ်ဒီနေ့ထိသခင်ယေရှုကသူ့ရဲ့ဥပမာတော်ထဲမှာ good samaritan ပေါ့နော်ကောင်းသောရှမာရိလူမျိုးဆိုလူမျိုးဆိုပြီးတော့သူဥပမာပေးတယ်ဒီကနေ့ထိအဲ့ဒီမှာ tourist တွားတဲ့လူတွေအဲ့ဒီဒေသကိုလဲတဲ့နော်ခရစ်တော်ကျင်လည်ခဲ့တဲ့နေရာကိုလဲပတ်တဲ့လူတွေကိုပြောပြတဲ့လမ်းပြတွေက good samaritan ဆိုတော့တကယ်တော့မရှိဘူးတဲ့ဒီနေ့ထိသူတို့ကရပ်ပဲဖြစ်နေတယ်ဆိုတော့ Israel ကလည်းဖြစ်ချင်တော့သူရဲ့ပတ်ပတ်လဲမှာသူနဲ့မတည့်တဲ့လူတွေကြီးပဲဝိုင်းရံထားတာဒီကနေ့အထိဒီစစ်တွေကလည်းဒီနေ့အထိအပြင်းအထန်တိုက်နေတော့ပဲမကြသေးဘူးသူတို့အီရန်ကိုပြန်ပြီးတော့ပစ်တဲ့အကြောင်းလဲကျွန်တော်တို့သိရတယ်ဆိုတော့သူနဲ့မတည့်တဲ့လူတွေနဲ့အတူတူနေရတဲ့အရာကြောင့်သူတို့ကိုထက်မြက်စေတာပိုပြီးကြိုးစားစေတာနော်စစ်ကိုကျွမ်းကျင်စေတာတော့အမှန်ပဲဗျဤတီလာလူမျိုးတွေနဲ့ဒါပေမဲ့မုန်းသီးမှုတရားတော့သူတို့မှာရှိတယ်မုန်းသီးမှုတရားတော့သူတို့မှာရှိတယ်ဘာကြောင့်လဲဒီလူတွေနဲ့လုံးဝမပတ်သက်မိအောင်သူတို့အမျိုးမျိုးစူးစမ်းကြတယ်အဲ့ဒီမှာဒီရှမာရိလူမျိုးတွေကတော့နော်ဂေရီဇမ်ဆိုတဲ့တောင်ပေါ်မှာသူတို့ဖျားရှိခိုးတယ်ဆိုတော့ကျွန်တော်ဒီဘာသာရေးပိုင်းကိုပို့ပြီးဦးစားပေးပြောမယ်ဆိုရင်ဂေရီဇမ်မှာသူတို့ဖျားရှိခိုးတယ်ဒါပေမဲ့ဂျူးတွေက BC 128မှာเนาะဂျွန်ဟိုက်ကနစ်ဆိုတဲ့ဂျူးခေါင်းဆောင်ကဘယံမရှိတော့ဘောเนาะဇေရုဘဗေလတော့ပြန်လာတဲ့ခေါင်းဆောင်ဖြစ်တယ်ဒါပေမဲ့ဒီနောက်ဆုံးမင်းဆက်ဒီဘာဘူးလုံတိမ့်ပိုက်ပြီးတဲ့နောက်ပိုင်းကနေဘယံဆိုတာဘယံဆက်တည်းမရှိတော့သူတို့အုပ်ချုပ်သူလူဒန်စာအနေနဲ့ပဲရှိတာဖြစ်တယ်ဆိုတော့ဒီမှာ John Hyakkinen ဆိုတဲ့လူကတော့အဲ့ဒီသူတို့ကိုးကွယ်တဲ့ data ဗိမာန်တော်ကိုဖျက်ဆီးခဲ့တယ်ဆိုတော့သူတို့မြင်တော့အရာမှရှိသမျှအကုန်လုံးလိုက်ဖျက်တယ်ဆိုတော့ဒီဘာဘူးလုံကနေပြန်လာတဲ့အချိန်ကနေစပြီးတော့သူတို့ရုပ်ထုကိုးကွယ်ခြင်းကိုလုံးဝကိုမုန်းသီးတယ်အဲ့ဒါကိုဆန့်ကျင်တယ်အဲ့ဒီနောက်ပိုင်းကနေစပြီးတော့ဟိုဥမာနေဟမိတို့ပြန်လာတဲ့အခါမှာနေဟမိတို့ပြီးတော့အစ္စရာတို့အစ္စရာဆိုရင်သူကJewish ဘာသာရဲ့ဟာခင်လို့တောင်သူတို့သင်စားတာဆိုတော့သူတို့ကဒီယုတ်ထုကိုလုံးဝမကိုးကွယ်မိဖို့ပြီးတော့ Pharisee တွေမွေးထုတ်လာတာလည်းဒီလူတွေကြောက်ပဲဖြစ်တယ်ဆိုတော့ extreme ပြန်ဖြစ်သွားတယ်ပေါ့နော်အရင်တော့ယုတ်ထုကိုးကွယ်တဲ့ဟာကြောင့်သူများနိုင်ငံမှာကျုံဖြစ်သွားတဲ့ကြောင့်ဘယ်တော့မှယုတ်ထုပြန်မကိုးကွယ်ဘူးဆိုတော့ဆုံးဖြတ်ချက်နဲ့သူပြန်လာပြီးတော့ဥပုံနဲ့အနည်းနဲ့ပတ်သက်လဲအလုံးဝဟိုခိုင်မာပြီးတော့တင်းကျပ်တဲ့ဥပဒေတွေနဲ့သူတို့ပြန်လာတာဖြစ်တဲ့ကြောင့်အဲ့ဒါကိုသူတို့ကိုနော် compromise လုပ်စေမဲ့လူမျိုးနဲ့ဆိုလုံးဝအထီးတွေ့မခံဘူးအပတ်သက်မခံဘူးနောက်ဆုံးပြောရမယ်ဆိုရင်အဲ့ဒီလူတွေသူတို့ဒုက္ခရောက်ရင်တော့အဲ့ဒီလူတွေအကူအညီမယူဘူးလို့ဆုံးဖြတ်ထားတယ်အဲ့လောက်ထိတောင်ဖြစ်တယ်အကူအညီယူမိရင်သူတို့စီမှာကိုကအာနာလို့ဖြစ်စေတနည်းနည်းတဖုံဖုံအားဖြင့်ကိုယ့်ဘက်ကလည်း short ပေးရတဲ့အပိုင်းပါလာနိုင်တဲ့တကြောင်လုံးဝအကူအညီတောင်မယူတာဖြစ်တယ်ဆိုတော့အဲ့ဒီအခြေအနေမှာရှိတဲ့လူမျိုးနှမျိုးတူတူကနေတဲ့လူမျိုးနှမျိုးခရစ်တော်ခက်တုန်းကဆိုရင်တော့သူတို့ဂါလိလဲဒီဂါလိလဲပြည်နဲ့ဒီမှာဂါလိလဲပြည်ရှိတယ်ဒီမှာရှမာရိရှိတယ်အောက်မှာကယူဒပြည်ရှိတယ်ယူဒပြည်ကနေဂါလိလဲပြည်ကိုသွားမယ်ဆိုရင်ရှမာရိကိုဓာတ်ရိုက်မဖျက်ပဲနဲ့သူတို့ကိုွေပြီးတော့ကိုွေကွင်းပြီးတော့ဖျက်တာဖြစ်တယ်ဆိုတော့ခရစ်တော်ကတော့ခဏခဏအလဲမှာဖျက်ဖျက်သွားတဲ့အခါကျတော့တချို့ယွာတွေဆိုအဝင်မခံဘူးနင်တို့မဝင်နဲ့ဆိုတော့ဟိုယောဟန်တို့ယာကုပ်တို့ဆိုတော့ဒီယွာကိုကောင်းကင်ကမီးခေါ်ပြီးဖျက်ဆီးရအောင်ဆိုတဲ့အထိနော်သူတို့လည်းအကျဉ်းသားတရားတော်တော်လေးမရှိဘူးဘာဖြစ်လို့လဲဆိုတော့ဒါမွေးလာကလေးကဒါငါတို့ရန်သူဆိုတဲ့တိမမျိုးနဲ့တိအမျိုးနဲ့သူတို့ကြီးလာတာဖြစ်တဲ့အတွက်ကြောင့်သူတို့ဒီကနေ့ကြည့်ရင်တော့ရည်စရာကောင်းပင်မဲ့သူတို့တို့ကတကယ့် serious ပေါ့နော်ဆိုတော့အဲ့ဒါကျွန်တော်တွေ့ရမှာဖြစ်ပြီးတော့အရန်ထူးဆန်းတာကတော့နာမည်တောင်းမခေါ်တဲ့အမျိုးသမီးတယောက်နာမည်မဲ့ Samari ဆိုတဲ့အမျိုးသမီးတယောက်အဲ့ဒီတယောက်နဲ့ခရစ်တော်ရဲ့အထီးတွေ့ကဘလောက်ထိတောင်းမှအမှန်ကန်ဖြစ်တယ်လေဆိုဒီကနေ့တင်သွားမှာဖြစ်တယ်ဟုတ်ပြီဒီတော့ကျွန်တော်တနင်္ဂနွေတင်ခန်းစာကိုဆရာမမောင်နဲ့ကျေးဇူးပြုပြီးတော့ကျွန်တော်တင်ရအောင်နော်ဟုတ်ပြီတနင်္ဂနွေနေ့သင်္ကန်းစာရောင်းခန်းကြီးလေးအငယ်တစ်ကနေ9လောက်ထိဖြစ်ပါလိမ့်မယ်ခေါင်းစဉ်ကတော့ခုနကျွန်တော်တို့စပြောခဲ့တဲ့ခရစ်တော်နဲ့ရှမာရိနဲ့ဘာဖြစ်လို့ส่งแค่ยาละเลยสุดแล้วปะเนาะပြောခြင်းน่ะจังว่าတော့นอกขันตมัยสลันนี้ဖြစ်ပါတယ်เซตติ้งปะเนาะอခင်ချင်းဖြစ်ပါတယ်ย้อนขันจีเลยไงติกาเนี่ย4ကိုยืนတအုပ်စုအနေနဲ့ဖတ်မယ်ဆိုရင်တော့
ခရစ်တော်ရဲ့မစ်ရှင်မှာနှစ်ချင်းခံတဲ့လူလည်းရှိတယ်ပေါ့နော်ဆိုတော့ခရစ်တော်ကိုယ်တိုင်ကတော့နှစ်ချင်းမပေးဘူးသူကိုယ်တိုင်ရည်တဲ့စင်ပြီးတော့နှစ်ချင်းမပေးဘူးသူတပည့်တွေကပေးတယ်လို့တွေ့ရတယ်ဟိုဘက်ကမ်းမှာကျတော့ယောဒန်မြေရဲ့ဟိုဘက်ကမ်းမှာကျတော့နှစ်ချင်းစာယောဟန်နဲ့သူတပည့်တွေပေါ့နော်နှစ်ချင်းပေးနေကြတယ်တွေ့ရှိတယ်ဆိုတော့ဒီ lesson မှာတော့နှစ်ချင်းစာယောဟန်ရဲ့တပည့်တွေကလည်းနှစ်ချင်းပေးတယ်လို့ပြောတယ်ဆိုတော့အဲ့ဒီနှစ်ဖွဲ့ရှိတာပေါ့နော်နှစ်ဖွဲ့နှစ်ချင်းပေးကြတော့ခရစ်တော်နဲ့အဖွဲ့ကနှစ်ချင်းပေးတယ်လို့ပုံများတယ်ပေါ့နော်အဲလိုမျိုးအဲ့ဒါကိုယောဟန်ရဲ့တပည့်တွေကကြားတယ်ဆိုတော့ယောဟန်ရှင်ယောဟန်နှစ်ချင်းစာယောဟန်ရှင်မှာဆရာတဲ့ကိုတော့ဖော်ပြနေတဲ့ပုဂ္ဂိုလ်ပေါ့နော်ကိုတော့အရင် mention ပြောပေါ်နေတဲ့ပုဂ္ဂိုလ်ဆိုတော့သူတို့သိတယ်ဟောဖျားသခင်ရဲ့သူငယ်မေရှိယဖြစ်တယ်အဲ့ဒီပုဂ္ဂိုလ်ကဟိုဘက်မှာလူအများကြီးကိုနှစ်ချင်းကျွန်တော်တို့ထက်နှစ်ချင်းပေးနေတယ်ဆိုပြီးတော့ပေါ့နော်ဒါတို့တတ်တိုင်တာပေါ့နော်အဲအဲ့ဒီနာနဲ့အဲ့ဒီနှစ်ဖွဲ့အချမ်းမှာဘယ်လိုပြောမလဲမနာလုံမှုကနေစပြီးတော့တင်းမာမှုလေးတွေဖြစ်တာပေါ့နော်နှစ်ချင်းစာယောဟန်ရဲ့တပည့်တွေကအဲ့မှာနည်းနည်းသူတို့အကြောင်းနည်းနည်းပြောချင်တာကတော့သူတို့ဆရာကိုယ်တိုင်ကခရစ်တော်ပါဆိုရင်တော့ increase ဖြစ်မယ်ငါက decrease ဖြစ်မယ်လို့အကျိုးပြောပြသားတယ်เนาะသူခြေနင်းကိုတော့မှကျိုးပြဖို့ငါမတန်ဘူးလို့ပြောတော်ညာလည်းပဲသူတပည့်တွေကသူဆရာနာမည်ကျလာတဲ့ခါကျရင်ဘောမနော်မခြေမနှက်တွေဖြစ်တယ်ဘောနော်အဲ့ဒါအဓိကအကြောင်းရင်းဖြစ်တယ်ဒီကြမ်းချက်အရာအဲ့ဒီကိစ္စကိုအဲ့ဒီကိစ္စကြောင့်ခရစ်တော်ထွက်သွားတာမဟုတ်ဘဲအဲ့ဒီကိစ္စကိုဖာရိရှဲတွေကရိပ်မိတဲ့ခါကျရင်တော့ရေးထားတယ်ဘောနော်ပါရီရှဲတွေကဘယ်လိုကလပန်ထိုးမလဲတော့မသိဘူးပေါ့နော်အဲ့ဒါဂျေမီမန်းခရစ်တော်တည်တဲ့ခါကျရင်ဒီနယ်ကုန်အတန်ထွက်သွားမှဖြစ်မယ်ဆိုပြီးတော့အဲ့ဒီယူရပီကိုကနေထွက်သွားတာဖြစ်တယ်ပေါ့နော်ဒီကိစ္စအရင်အမြစ်ကတော့ခရစ်တော်နဲ့ရှမာရိအမျိုးသမီးတွေ့ဆုံဖို့အကြောင်းဖန်တီလာတဲ့အဓိကအကြောင်းအရင်ဖြစ်ပါတယ်ခုနစကံပါပြောသလိုပဲရှမာရိကိုမဖြတ်ဘူးဆိုရင်တော့ဒီယော်ဒန်မြစ်အထိအရှေ့ဘက်ကိုသွားပြီးအပေါ်တက်ပြီးနောက်ဘက်ကိုပြန်လာပြီးမှဂါလိလဲပြည်ကိုရောက်နိုင်မှာဖြစ်တယ်ဒါပေမဲ့ခရစ်တော်ကတော့အဲရှမာရိပြည်ထဲမှာအမှုတော်ဆောင်စရာရှိလို့ပေါ့နော်အဲသူကတော့တသမဲ့ရည်ရွယ်ချက်နဲ့ဝင်သွားတာဖြစ်တယ်ဆိုတာတွေ့ရတယ်ကောင်းပြီဒုတိယအပိုင်းကတော့အခန်းကြီးလေးငယ်9နဲ့9မှာဆိုရင်တော့ယာကုပ်ရည်တွင်းပေါ့နော်ယာကုပ်ရည်တွင်းနဲ့ကျွန်တော်တို့ရှေ့ခင်ဆိုတာတော့အာဗြဟံကအစကျွန်တော်တို့သိပ္ပိသားဖြစ်လေမှာမယ်ပြုံကြည်တယ်ရှေ့ခင်အရက်ကနေပြီးတော့ကျွန်တော်တို့ဒီခေတ်မှာကျွန်တော်မြေပုံမှာကြည့်တာယာကုပ်ရည်တွင်းကလမ်းရှောင်ရအောင်10မိနစ်လောက်ပဲဝေးတယ်ပေါ့နော်ဆိုတော့ဒေသတစ်ခုထဲမှာတနင်္လာထဲမှာရှိတယ်လို့လည်းပြောလို့ရပါတယ်အဲ့တော့အဲ့ဒီယာကုပ်ရည်တွင်းမှာခရစ်တော်ကရောက်လာတယ်အဲ့ဒီယာကုပ်ရည်တွင်းနဲ့ခုနရှမာရိအမျိုးသမီးနေတဲ့ရှုခါမြို့ပေါ့နော်ရှုခါမြို့ကခေတ်ကာလအရဆိုတမိုင်လောက်ဝေးတယ်ဆိုတော့ရှုခါမြို့ကအမျိုးသမီးကအဲ့ဒီတမိုင်ခရီးကိုလာပြီးတော့ရေလာလာခတ်တယ်ဆိုတာကိုတွေ့ရတယ်ခရစ်တော်ကအဲ့ဒီရည်တွင်းရောက်တဲ့ခါကျတော့တပည့်တော်တွေကလည်းစားစရာလိုအပ်လို့မြို့ထဲမှာစားစရာဝယ်ဖို့သွားတယ်ရည်တွင်းထဲမှာရေရှိပေမဲ့သူ့မှာခတ်စရာမရှိတဲ့ခါကျတော့အဲ့မှာစောင့်နေတော့ရှမာရိအမျိုးသမီးရောက်လာတယ်ခရစ်တော်ကရင်ငှက်ကိုရေပေးပါဘောနော်တောင်းခဲ့တယ်ဆိုတာတွေ့ရတယ်ကောင်းပြီလွန်ခဲ့တဲ့ပတ်ကကျွန်တော်တို့သင်တဲ့နီကောဒင်ဘောနော်နီကောဒင်ကျတော့လူတွေကသူ့ကိုမမြင်အောင်ပေါ့နော်နှိမ့်ချပြီးတော့ခရစ်တော်ကိုညအချိန်မှလာတွေ့တယ်ဆိုတာကျွန်တော်သင်ခဲ့ပြီးအခုတခါကျတော့ဒီအမျိုးသမီးကျတော့လူတွေကမတွေ့အောင်ပဲဒါပေမဲ့နေ့လယ်မှာလာတာတွေ့ရတယ်မနော်အချိန်ကာလတော့မတူဘူးဒါပေမဲ့ပုံစံကတော့တူတာတွေ့ရတယ်ဒါပေမဲ့သူမကဘာကြောင့်ပဲလာလာပေါ့နော်ရေလိုလို့ပဲလာလာကားပြက်လို့ပဲလာလာစိုက်ကယ်ပြက်လို့ပဲလာလာပေါ့နော်ခရစ်တော်နဲ့တွေ့ရှိခြင်းကသူမရဲ့ဘဝကိုပြောင်းလဲစေတာဖြစ်တယ်ဆိုတာဒီအဖြစ်ပြအမြင်ကျွန်တော်တို့တွေ့နိုင်တာဖြစ်ပါတယ်ဟုတ်ပြီဒီနှစ်ဦးရဲ့စကားပြောပွဲကတော့ဆက်ကွန်ဘယ်ခါနဲ့ကြာရင်သူနဲ့အတူလေ့လာမှာဖြစ်တယ်ဒီမတိုင်ခင်ကျွန်တော်ပြောချင်တာသူတို့ရဲ့နှစ်ဦးတွေ့တာကတာမန်လူနှစ်ယောက်တွေ့တာမဟုတ်ဘူးပေါ့နော်ခုနဆက်ကွန်ဘယ်လို background များကြီးပြောသွားပြီမြင်တက်မယ်ဆိုရင်တော့အဲ့ဒီအစ်ခစ်တုန်းကဘယ်လိုပြောမလဲအစင်မြင့်ဂုံတိတ်ခါရှိတဲ့ဂျူးလူမျိုးပါတော်မှာဆေယာရဘိုင်းပေါ့နော်ဖြစ်တဲ့ဆေယာတဦးနဲ့တစ်ဖက်မှာလူမျိုးအားဖြင့်အောက်တန်းစားလူအားဖြင့်ဆိုရင်တော့နာမည်ပြက်တဲ့လူသိများတဲ့မျိုးသမီးသူ့နှုတ်ဦးတို့နှစ်ဦးတွေ့ဆုံချင်းဖြစ်ပါတယ်ဆိုတော့ဒီလိုကွာခြားလာတဲ့နှစ်ဦးရဲ့တွေ့ဆုံချင်းကနေပြီးတော့ဘယ်လိုမှတ်သားစရာတွေပေါ့နော်
ဖြစ်လာမလဲဆိုတာပေါ့နော်ဒါလည်းကျွန်တော်တို့ Monday နေ့မှာဆက်ကြည့်ရအောင်ကျေးဇူးတင်တယ်Okay, ဟုတ်တယ်ဆရာပြောတာကျွန်တော်တို့ဒီစာရေးဆရာက Nicodium နဲ့နည်းနည်းနိုင်ရှင်းထားတယ်နိုင်ရှင်းလို့လဲကောင်းပါတယ်ဗောပြောလို့လဲဆိုတော့အခန်းကြီး3အခန်းကြီး4ဖြစ်တဲ့အခါကျတော့သူတို့ကเนาะခရစ်တော်ကိုသက်သေခံတဲ့အထက်မှာခုနကျွန်တော်တို့အခန်းကြီး3မှာသင်ထားသလိုပဲဒီပြီးခဲ့တဲ့သင်ခန်းစာမှာသင်သလိုပဲဟိုလူကုံတစ်ထေးဗောပြီးတော့မာလဲဂုံရှိတဲ့ဂုံတေရှိတဲ့လူရဲ့သက်သေခံချက်ကိုလဲယောဟန်ကထည့်သွင်းတယ်ဒါအဲ့လိုပဲမမမဟုတ်တဲ့လူတယောက်ရဲ့တည်တည်ခံချက်ကိုလည်းအဓိကထည့်သွင်းထားတာတွေ့ရတယ်ဆိုတော့ယောဟန်ခန့်ကြီး၄အငယ်9ကနေ15ခေါင်းစဉ်ကတော့နော် Woman at the well ပေါ့နော်ရေတွင်းမှာရှိတဲ့အမျိုးသမီးအကြောင်းကျွန်တော်သင်ရမှာဖြစ်တယ်ဆိုတော့သူတို့နှစ်ယောက်ဆတွေ့တာနဲ့သခင်ယေရှုကမ်းလှမ်းပြီးစကားပြောတဲ့အရာကဘာလဲစိတ်ဝင်စားစရာကောင်းတယ်ယေရှုကတော့ကျွန်တော်ကြည့်တာသူ observation အရင်ကောင်းတယ်လို့ကျွန်တော်ပြောလို့ရတယ်။တခုခုကြည့်လိုက်တာနဲ့အတွင်းကိုမြင်နိုင်တဲ့သဘောဘယ်စကားနဲ့သူတို့စပြောရင်ငါ့ကိုပြန်တုံ့ပြန်မလဲဆိုတဲ့သဘောကိုသူကအများကြီးတည်ထားတယ်။ဆိုတော့ခုနဆရာမမပြောတယ်လို့နေခင်းမှာသွားတဲ့အတွက်ကြောင့်လူကိုရှောင်နေတာဖြစ်တယ်။သူသဘောသဘာဝကလူကိုရှောင်နေဆိုကြတဲ့ဘယ်သူမှနဲ့စကားပြောချင်မှာမဟုတ်ဘူး။အဲ့ဒါချိန်တည်းပဲ။ဒါဆိုဒီစကားမပြောချင်တဲ့လူကိုနော်သူကဘာပြောရမလဲ။တကယ်တော့ဂျူးတွေကခုနကျွန်တော်ပြောပြီးသလိုသူတို့ဒုက္ခရောက်ရင်တောင်မှဒီရှမာရိစုရိစီယာနဲ့အကူအညီမယူဘူးအဲ့လိုပဲအကူအညီလည်းပေးလို့မရှိဘူးအဲ့ဒီတော့သူဘာစကားပြောမလဲဆိုတော့သူကျွန်တော်ငယ်ခွန်ကိုကြည့်တဲ့အခါမှာယေရှုကအဲ့ဒီအမျိုးသမီးရေခတ်ဖို့လာတယ်နော်ကျမ်းစာမှာရေးထားရှမာရိမိန်းမတစ်ယောက်ဒီလိုရေးထားတယ်ဆိုတော့ဒီမှာကကျွန်တော်စိတ်ကထိခိုက်တယ်အော်ဒီမျိုးသမီးဒီလောက်တက်တေခံတဲ့ဟာတမြို့လုံးကိုခေါ်လာတဲ့လူတယောက်တကယ်ဆိုရင်ဒီနေ့ခက်နဲ့ဆိုတော့နာမည်ကြီးချင်ပါပဲပေါ့နော်လူအနေနဲ့ကြီးမယ်ဆိုရင်ဒါမဲ့သူ့နာမည်ဘယ်သူမှမသိရှာအရေးကြီးတာကဘာလို့သွားတယ်လဲဆိုတာအရေးကြီးတယ်ကျွန်တော်တို့ကောင်းကင်ရရင်သူ့နာမည်သိရမှာပါဒါမဲ့ကျွန်တော်တို့လောကမှာတခါတလေနာမည်ပိုရချင်ပြီးတော့ဘာမှမလုပ်ဘဲနဲ့ရှိတယ်လူရှိတတ်တယ်။ဒါပေမဲ့ကျွန်တော်ကျန်းစာမှာကြည့်တဲ့အခါမှာနာမည်အရေးကြီးဆုံးမဟုတ်ဘဲနဲ့သူလုပ်သွားတဲ့အလုပ်ကအရေးကြီးတာဖြစ်တယ်။အဲ့ဒါလေးကိုကျွန်တော်တို့ဒီမှာတခန်းတနေရာမှာကျွန်တော်တွေ့မိတယ်ပေါ့နော်။ဆိုတော့ငါတောက်ဖို့ရည်ပြပါထိုမိန်းမအာမိန်တော်မူရဲ့။ဟုတ်ပြီ။ဒီမှာ desire fridges ကအဲ့ဒီနေရာအဲ့ဒီအခန်းကဏ္ဍလေးကိုဒီလိုဖွဲ့ထားတယ်ဗျာ။စာမျက်နှာ184မှာ desire fridges စာမျက်နှာ184မှာကျွန်တော်နည်းနည်းဖတ်ပြမယ်နော်။ဂျူးနဲ့ရှမာရိများအကြတင်းမာမှုအမျိုးသမီးကိုတဲ့တင်းမာမှုကတဲ့အမျိုးသမီးကိုယေရှုအားလောကွက်မပြုတ်ရန်ဟန်တားထား၏တဲ့သို့တော်ကယ်တင်ရှင်သည်ဖယားညံတော်ဖြင့်မိတို့စီမံရမည်ကိုသိ၏ယေရှုကမပေးဘဲတောင်းဆို၏တဲ့နော်အဲ့ဒီအကွက်ကအရန်ကောင်းတဲ့အကွက်ဖြစ်တယ်သူကပေးရင်တောင်မှဟွာလက်ခံမှာမဟုတ်ဘူးဒါပေမဲ့သူကမပေးဘဲနဲ့သူ့စီအကူညီပြန်တောင်းတာမြတ်တာဒီပေးလျင်လဲအငင်းခံရတတ်၏တဲ့ကိုစားပြမကိုစားပြမကိုစားခံရ၏တဲ့သူ့ကိုပြန်ပြီးကိုစားပြလိုက်တယ်ပြောချင်တာသူ့စီကတခုခုကိုအကူအညီလိုတဲ့ပုံစံမျိုးနဲ့ပြသွားတဲ့အခါမှာဟိုဘက်ကလည်းသူ့ကိုပြန်ပြောတယ်ဆိုတော့အင်္ဂလိပ်မှာ he ask not offer a favor သူ favor တခုကိုတောင်းလိုက်တဲ့အခါကျတော့ဒီမျိုးသမီးအတွက်အခက်အခဲကြီးလည်းမဟုတ်ဒီမှာရေတွင်းမှာရေခတ်ပြီးတော့ပေးလိုက်ရုံပဲကြည့်ရတာယေရှုကလည်းရေတကယ်ရင်ငတ်နေတဲ့ပုံပေါ်တဲ့အခါကျတော့အော်သူရုတ်မှာရှိထားပိတာဖြစ်တဲ့ဘေရီယာလူမျိုးခွဲခြားခြင်းကြားမခွဲခြားခြင်းเนาะအဲ့ဒါတွေအကုန်လုံးပပျောက်သွားပြီးတော့စကားဆပြောဖို့အတွက်ပြန်ပြီးတော့လမ်းဖွင့်ပေးသွားတာဖြစ်တယ်ဆိုတော့ဒီနေရာမှာနီကိုဒီမတ်စ်လည်းခုနပြောသလိုပဲနီကိုဒီမတ်စ်ရဲ့စိတ်ကိုဘုရားကသခင်ယေရှုအချက်ချင်းသိတယ်လို့ဒီအမျိုးသမီးရဲ့စိတ်ကိုလည်းကြည့်သိတယ်တဲ့သူကြည့်လိုက်တာနဲ့အဲ့ဒါကြောင့်ငါ့ကိုရေပေးပါလို့ပြောခြင်းဖြစ်တယ်တဲ့ဆိုတော့ तू နဲ့စကားပြောပြီးမှသူ့ကိုဘာပြောရမလဲဆိုတော့ तू တိပိတာဖြစ်တယ်ဆိုတော့ကျွန်တော်တို့လူအမြင်မှာတော့တိုက်ဆိုင်မှုဒါပေမဲ့ဖယားနဲ့ ठी တွေ့ဖို့တိုက်ဆိုင်မှုဆိုတော့မရှိဘူးဖယားကဒါသူ့အတွက်ရွယ်ပြီးတော့အဲ့ဒီမှာစောင့်နေတာဖြစ်နိုင်တယ်တကယ်လို့မြတ်အချိန်တပည့်တော်တွေရှိနေခဲ့မယ်ဆိုရင်စကားပြောမှတော့မဟုတ်ဘူးလို့ကျွန်တော်ထင်တယ်ပေါ့နော်အဲ့ဒါ तू နဲ့ပြန်လာတပည့်တော်တွေပြန်လာပြီးတော့သူတို့စကားပြောနေတာတော့မအံ့ဩနေသေးတယ်ဆိုတော့သူတို့တွေရှိခဲ့မယ်ဆိုရင်တော့
เนาะမြို့သမီးကသူတို့စကားပြောမှာမဟုတ်ဆိုတော့တခင်ယေရှုကသူတို့ကိုအစာဝယ်ခိုင်းပြီးသူတခင်အထက်ကြံခဲ့တာကိုကခရစ်တော်ကအဲ့ဒီမြို့သမီးကိုစောင့်နေဟန်သူပါတယ်နော်စောင့်နေဟန်သူပါတယ်ကျွန်တော်တို့ကိုလည်းခရစ်တော်ကတနည်းမဟုတ်တနည်းနဲ့စောင့်နေတယ်ကျွန်တော်တို့နှလုံးသားထဲကိုတနည်းမဟုတ်တနည်းနဲ့ဝင်ဖို့သူအမြဲတမ်းကြိုးစားနေတာဖြစ်ပါတယ်ဆိုတော့နီကိုဒီမလိုပဲမြို့သမီးကနော်သူ့ရဲ့တုံ့ပြန်မှုကတမျိုးလေနော်ဘယ်လိုဖြစ်နိုင်မလဲပေါ့နော်ဒါနီကိုဒီမကတော့စကားပြောတဲ့အခါမှာနိအမေဝမ်းထဲမှာပြန်မွေးဖို့ဘယ်လိုဖြစ်နိုင်မလဲဆိုတော့ဇောရကတက်မှုရှိတယ်သူကယောဖယားသခင်ပြောခြင်းတဲ့အရာကိုလမ်းကြောင်းများလွဲလိုက်တာလားဒါမှမဟုတ်ရင်သူတကယ်ပဲယူသားစွာနဲ့နားမလဲတာလားတော့မသိဘူးသူကအဲ့လိုလမ်းကြောင်းလွဲတဲ့ပုံစံမျိုးနဲ့ပြန်လဲမွေးဘွားခြင်းဒုတိယကြိမ်မွေးဘွားခြင်းကိုသူပြန်ဖြေခဲ့တယ်အဲ့လိုပဲဒီအမျိုးသမီးကလည်းเนี่ยมาเยซวยเสียจูแล้วไม่ရှိဘူးဘုံแล้วไม่ရှိဘူးဆိုပြီးတော့ဘယ်လိုနဲ့နေကเนาะအရှင်ကပေါ့เนาะဒီတက်ဆိုင်းရေကိုပေးလို့ရမလဲလို့ပြောတယ်ဆိုခရစ်တော်ကเนี่ยအခုနင့်ကိုတောင်းတဲ့လူကเนาะနင့်တောင်းတဲ့လူစီမှာเนี่ยတက်ဆိုင်းရေတောင်းရမယ်ဆိုရင်เนาะနင့်အတွက်ကောင်းတယ်လို့ပြောတဲ့ခါကျကိုတော့မှလည်းဘာမှဆွဲဖို့ရေလည်းမရှိပါจูလည်းမရှိရေဘာလည်းမရှိဆိုပြီးပြောခဲ့တယ်တဲ့ဆိုတော့သူတို့လိုအပ်ချက်ကိုကွဋ္ဌခရစ်တော်ကအနှစ်ယောက်စလုံးအတွက်ပေးခဲ့တယ်။တစ်ယောက်ကတော့တခါပြန်မွေးဖွားဖို့လိုတယ်။နောက်တစ်ယောက်ကတော့တက်ဆိုင်းရေရဖို့လိုနေတာဖြစ်တယ်။ဆိုတော့သူအနေနဲ့စဉ်းစားလိုက်တာဟာဟန်ကြတာပေါ့ငါရေခတ်လာရေလာခတ်เสียမလိုဘူး။ဆိုပြီးတော့သူဖြေခဲ့တဲ့အခါမှာသူပြန်ပြီးပြောတဲ့စကားတွေကရေအကြောင်းရေခတ်ဖို့အကြောင်းကိုပြောနေတာထက်ပိုပြီးလေးနက်တယ်ဆိုတာတဖြည်းဖြည်းနဲ့သူတို့တွေ့ရှိသွားတာဖြစ်တယ်။ဆိုတော့ဒီနေရာမှာဒီအမျိုးသမီးကနော်နံပါတ်1ခရစ်တော်ပြောတဲ့လူကရှမာရိလူဖြစ်တယ်တဲ့ရှမာရိဆိုသူတို့စကားမပြောတဲ့လူမျိုးစားဖြစ်တယ်နော်ဒီနေ့ ठी ခုနပြောသလိုပဲရှမာရိလူကောင်းဆိုသူတို့မရှိဘူးအဲအဲ့ဒါကြောင့်တဲ့ရှမာရိသူတို့ရဲ့ဘေရီယာကကြီးမားတယ်နိဒုတိယနှစ်ခုအနေနဲ့နဲ့အနေနဲ့ပေါ့နော်ဒါကအမျိုးသမီးဖြစ်တယ်အမျိုးသမီးဆိုတာသူတို့ကလူစည်းရင်းထဲတာမဟုတ်ဘူးမယုံရင်ကျွန်တော်ចန်းစာကိုပဲခရစ်ဝင်ចန်းတွေပဲဖတ်ကြည့်လိုက်လူ9,000ကျွေးတဲ့ယောက်ျားလေးပဲကလေးနဲ့မိန်းကလေးကိုသူတို့စရိတ်ထက်မထည့်ဘူးဆိုတော့ဒီအမျိုးသမီးကအမျိုးသမီးမဟုတ်လို့နာမည်မထည့်တာလားတော့ကျွန်တော်ပြောလို့မရဆိုဘာပဲဖြစ်ဖြစ်ကြည့်ရတာလဲခရစ်တော်ကနာမည်မေးအားမဲ့ပုံလည်းမပေါ်ဘူးဒါပေမဲ့သူတို့ယူရသူတို့မြို့ကိုပြန်သွားတဲ့အချိန်မှာတော့နာမည်မေးနိုင်ခြေတော့ရှိတယ်မေးဖို့အခွင့်ရရှိနိုင်ခြေတော့ရှိပါတယ်ဘာပဲဖြစ်ဖြစ်လေဒါတွေအကုန်လုံးကိုကြော်လွားတယ်မိန်းကလေးဖြစ်တာရယ်ရှမာရီလူဖြစ်တာပြီးတော့တောင်းတာရယ်ပေါ့နော်အဲ့ဒါလဲဒါလက်ခံနိုင်စရာအကြောင်းမရှိတဲ့အရာတွေပဲဖြစ်တယ်ဒါပေမဲ့အကုန်လုံးကိုခရစ်တော်ကချိုးဖောက်ပြီးတော့အရာရာကိုသူတို့မှာရှိရင်းစွဲစည်းကမ်းလေးတွေပေါ့နော်ချိုးဖောက်ပြီးတော့ခရစ်တော်ကပြုလုပ်ထားတယ်ဆိုတော့စည်းကမ်းဆိုတာကတော့သူတို့တည်ထွင်ထားတဲ့ဖခင်ရဲ့နှုတ်ကပတ်တော်ဖခင်ရဲ့စည်းကမ်းတော့မဟုတ်ပါဘူးသူတို့တတ်မှတ်ထားတဲ့လူချင်းကြားထဲမှာတတ်မှတ်ထားတဲ့ဘောင်တွေဖြစ်တယ်ဒါပေမဲ့ဒါတွေကိုကြော်လွန်ပြီးတော့ခရစ်တော်ကအဲ့ဒီအမျိုးသမီးကိုကယ်တင်ဖို့ကြိုးစားခဲ့တယ်ဆိုတာသိရတယ်တခါလေကျွန်တော်တို့စဉ်းစားဘူးလားမသိဘူးဖခင်ကဘာဖြစ်လို့ငါတို့ပေးတဲ့ဆယ်ဖူးတစ်ဖူးဘာမှမဟုတ်တဲ့ပမာဏကိုများတောင်းနေသေးတယ်လဲအလူငွေတွေများတောင်းနေသေးတယ်လဲပေါ့နော်ကျွန်တော်စဉ်းစားမိတယ်ဒီဟာစဉ်းစားရင်းနဲ့တကယ်တော့ဖခင်ကကျွန်တော်တို့သူ့ကိုကျွန်တော်လည်းနည်းနည်းပါးပါးပြန်ပါဝင်နိုင်တဲ့အခါမှာသူ့ကိုပို့ပြီးတော့ကိုးစားတတ်ဖို့များဖခင်ကျွန်တော်လမ်းဖွင့်ပေးသလားလို့ကောင်စဉ်းစားမိတယ်တေချာတော့ဒီသာသနာအတွက်တော့ဟုတ်ပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့တတ်နိုင်တဲ့အပိုင်းတစ်ခုလေးကိုလည်းကျွန်တော်တို့အတွက်ဖွင့်ထားပေးတယ်ရှမာရိအမျိုးသမီးစီမှာနည်းနည်းလေးတောင်းလိုက်တာကတကယ်တော့အဲ့ဒီအမျိုးသမီးကိုများများပြန်ပေးခြင်းလေဆိုတဲ့ကိစ္စလည်းတစ်ခုပါတယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်တယ်ဆိုတော့ဒီအမျိုးသမီးကဒီကိစ္စစကားပြောတော့သူပြန်သွားတယ်ဗျသူဘာမေ့သွားလဲဆိုသူ့ရေဘုံကိုမေ့သွားတယ်ပြီးတော့ရေငတ်နေတဲ့ခရစ်တော်ကိုလည်းရေမတိုက်ခဲ့ဘူးဒီနှစ်ခုသူမေ့ပြီးတော့ပြန်သွားတယ်အဲ့ဒါလေးကိုကျွန်တော်တို့သူ့ရဲ့ဇာလံအဆုံးလောက်ပါဆုံးပိုင်းလောက်မှာတွေ့ရတယ်ပေါ့နော်ဆိုတော့ဒီအမျိုးသမီးနဲ့သူစကားသမီးပြောရင်းနဲ့ဒီအမျိုးသမီးကမေရှိယဖြစ်သလားဆိုပြီးမေးတဲ့အခါမှာတခါပဲเนาะတခါမှမပြောခဲ့ဘူးတဲ့စကားကိုဒီနေ့မှသူပြောထွက်တယ်နော်သူမျက်စိမပြောဘူးသခင်ယေရှုကဒါကိုသူပြောတယ်ဟုတ်တယ်ဆိုတဲ့အကြောင်းသူအမေရှိယဖြစ်တဲ့အကြောင်းပြောတယ်ဆိုတော့အဲ့ဒါကိုတော့ကျွန်တော်ဗုဒ္ဓဟူးသင်ခန်းစာမှာပို့ပြီးပြောမယ်ဆိုတော့ဒီနေ့မှမျိုးသမီးကသူ့ရဲ့တက်သေးခံချက်ကသူတအားပျော်ပြီးတော့သွားတာနော်
တသက်ခံခြင်းဆိုတာလေတကယ်တော့ကျွန်တော်ရဲ့အရာကျွန်တော်နှလုံးသားထဲမှာရှိမယ်ဆိုရင်တသက်ခံခြင်းဆိုတာ delightful ဖြစ်ရမယ်ပေါ့နော်ဝမ်းမြောက်ပြီးတော့ပျော်ရွှင်ပြီးတော့မွေ့လျော်ပြီးတော့ပြုလုပ်ရမယ့်အရာတစ်ခုဖြစ်တယ်နှလုံးသားနဲ့လုပ်ရမယ့်ဟာအင်္ဂလိပ်လိုဆိုရင် hard work ပေါ့နော် HART HEART hard work ဖြစ်ရမှာဒါပေမဲ့တခါလေဖျားမရှိဘူးဆိုရင် hard work ဖြစ်တယ်အဲတက်တည်ခံခြင်း HARD hard work ပေါ့နော်ဆိုတော့အဲ့ဒီနှစ်ခုကျွန်တော်တို့ဒီမှာစာရေးဆရာဒီ teacher comments တဲ့မှာရေးထားတာကျွန်တော်တွေ့ရတယ်ဆိုတော့ဒီတက်ဆိုင်ရင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဓမ္မဟောင်းကျောင်းလေ့လာတဲ့အခါမှာယေရမိ23မှာငါ့ဤလူတို့ကတက်ဆိုင်ရည်တွင်တက်ဆိုင်ရည်တွင်သည်ဟူသောငါ့ကိုစွန့်ပြေးရေမလုံးပဲ့ပြတ်သောရည်ချင်းတို့ကိုတူးသောအားဖြင့်ဒူးစရိုက်နှစ်ပါးကိုပြုကြပြီတစ်ကတော့အဲ့ဒီတက်ဆိုင်ရည်တွင်သည်ဟူသောဖျားကိုစွန့်ပြစ်ခြင်းနှစ်ကတော့တက်ဆိုင်ရင်မဟုတ်တဲ့နောက်ထပ်ရည်တစ်ခုကိုတူးပြီးတော့ကွက်နဲ့ကိုစမ်းကြည့်တဲ့အရာဖြစ်တယ်အဲ့ဒီဒူးစရိုက်နှစ်ပါးကိုကျူးလွန်တယ်လို့ပြောတယ်ဆိုတော့ဓမ္မဟောင်းထဲမှာကဖျားရဲ့နှုတ်ကပတ်တော်ဖျားနဲ့ပတ်သက်တဲ့တက်ဆိုင်ရည်လို့ခိုင်းနိုင်ပြီးတော့ဖော်ပြထားတာဖြစ်တယ်နောက်တစ်ခုကတော့ဇာခရီ14ငယ်10မှာထိုနေ့ရက်၌အသက်ရည်သည်တဲ့ယေရုရှလင်မှာထွက်၍နှွေကာလဖြစ်စေအရှိပင်လယ်သို့တဝက်အနောက်ပင်လယ်သို့တဝက် night တွားလိမ့်မည်ဆိုပြီးရေးထားတယ်ဆိုတော့ဒါကထိုကာလဆိုတဲ့သက်ဆိုင်ရည်ကယေရုရှလင်မြို့သခင်ယေရှုကိုညွှန်းနေတယ်ဆိုတော့ကျွန်တော်တွေ့ရတယ်ဆိုတော့ရေရဲ့အရေးပါမှုကိုကျွန်တော်ဒီမှာတွေ့ရတယ်ရေဆိုတာတော့မရှိဘူးဆိုရင်ကျွန်တော်တို့ selection တန်လို့မရဘူးအဲ့လိုပဲဘုရားသခင်သူ့ကိုယ်သူသက်ဆိုင်ရည်လို့ပြောတဲ့အခါမှာနော်ထာဝရအသက်အတွက်ဘလောက်အရေးပါတယ်လဲဆိုတော့ပုံရိပ်တစ်ခုနဲ့ပေါ်ပြတဲ့နေရာမှာသုံးထားခြင်းဖြစ်ပြီးတော့အခန်းကြီး၄အငယ်၁၄မှာခရစ်တော်ကသူ့ကိုဘာပြောလဲဆိုတော့ငါပေးသောရည်ကိုတောက်သောသူမူကားရည်ငှက်ခြင်းနဲ့အစင်မပြတ်ကင်းလွတ်လိမ့်မည်ငါပေးသောရည်သည်ထိုသူ၌ထာဝရအသက်ရှင်ခြင်းအလို့ငါထက်သောဆိုင်းရည်ဖြစ်လိမ့်မည်ဟုမိန့်တော်မူ၏လို့ပြောပါတယ်ဆိုတော့သက်ဆိုင်ရည်ရဲ့အရေးအရေးပါမှုကိုခရစ်တော်ကဒီမှာတင်ပြထားတာဖြစ်တယ်။တနည်းအားဖြင့်ခရစ်တော်ကိုယသောသူကထာဝရအသက်ကိုယမယ်ဆိုတာကိုဖော်ပြနေခြင်းဖြစ်ပါတယ်။ဟုတ်ကဲ့ဆရာကျွန်တော်တနင်္လာတနင်္လာနေ့ဆက်ပြီးပြောပြပါဦး။ကောက်ပြီ။တနင်္လာနေ့မှာရေဆိုတာထာဝရအသက်ကိုပြညွှန်တာလည်းဖြစ်တယ်။အင်္ဂါနေ့မှာကျတော့ရေဆိုတာဘယ်နေရာမှာသုံးလဲပေါ့နော်။တခုပြန်ကျွန်တော်လေ့လာရအောင်။ခေါင်းစဉ်ကသခင်ထိုရေကိုပေးပါပေါ့နော်ဆိုရေကိုကျွန်မအားပေးပါပေါ့ကောင်းပြီဖွင့်တဲ့အနေနဲ့ရေစကြေလအနာဂတိကျမ်းခန်းကြီး36အငယ်25 26 29လေးကျွန်တော်ဖတ်ခြင်းနဲ့25မှာသင်တို့အပေါ်မှာတန်ရှင်သောရေကိုဖြန်းသဖြင့်ရေကိုနော်သင်တို့ကိုခတ်သိမ်းသောအညစ်အကြေးမှစ၍ခတ်သိမ်းသောရုပ်တုတို့နဲ့ကင်းစင်စေမည်တဲ့အညစ်အကြေးနဲ့ကင်းစင်စေဖို့ရေဆိုတာကိုတွေ့ရတယ်26စင်နှလုံးတစ်ကိုငါပေးမည်သဘောတစ်ကိုတွင်ထားမည်တင်တို့ကိုခန္ဓာထဲကအကြောက်နှလုံးကိုနှုတ်၍အသားနှလုံးကိုပေးမည်29ငါဝိညာဉ်ကိုလည်းတင်တို့အထဲသို့တွင်ပေးသဖြင့်တင်တို့သည်ငါ၏တရားလမ်းသို့လက်၍ငါစီရင်တော်မူချစ်တော်ကိုစောင့်ရှောက်ကြလိမ့်မည်ပြောင်းလဲခြင်းကိုတွေ့ရတယ်ပြောင်းလဲခြင်းမစားခင်မှာစေကျော်ခြင်းပေါ့နော်ဟိုဟာအညစ်ချစ်ခင်စင်ခြင်းတခုကိုတွေ့ရတယ်ဒီကြမ်းချက်ဒီသဘောတရားကတော့ဘုရားသခင်ရဲ့အပြစ်သားတွေအပေါ်မှာအင်မတန်ပြုလို့ပေးစေခြင်းနဲ့ဆန္ဒတခုဖြစ်တာတွေ့ရတယ်။အဲကြောင့်ခရစ်တော်ကနိကောဒင်တော်၎င်းရှမာရိအမျိုးသမီးကိုတော်၎င်းတွေ့တဲ့အခါကျချရင်ဒီသဘောထားကိုဒီသဘောတရားကိုပြောပြနေတာဖြစ်တယ်။နိကောဒင်နဲ့ရှမာရိအမျိုးသမီးကိုခရစ်တော်ကတဘာဝတရားပေါ့နော်ပြန်လဲမွေးဖွားခြင်းမွေးဖွားခြင်းဒါမှမဟုတ်ရေစသဖြင့်အရာတွေကိုသုံးပြီးတော့ပြောပြမယ်တကယ်တော့သူကဝိညာဉ်ရေးရာဒီအမှန်တရားတွေကိုပြောပြနေတာဖြစ်တယ်။နိကောဒင်ဆိုရင်တော့အစ်စ်မွေးဖွားဖို့ဆိုတာအမိဝမ်းထဲကိုပြောင်းဖို့ပြောတာမဟုတ်ဘဲနဲ့ဝိညာဉ်ရေးရာအစ်စ်မွေးဖွားဖို့ပြောတာဖြစ်တယ်လို့ပေါ့နော်။ရှမာရိအမျိုးသမီးစီမှာရေးပေးမယ်ဆိုတာလည်းဝိညာဉ်ရေးရာအရာအညစ်အကြေးကိုကင်းစင်စေဖို့ဆေးကျော်ဖို့ကိုဆိုလိုတာလည်းဖြစ်တာတွေ့ရတယ်။ဒါပေမဲ့အဲ့ဒီချိန်တုန်းကဒီနှစ်ယောက်စလုံးကနားမလည်ခဲ့ဘူး။ခရစ်တော်ကရှမာရိအမျိုးသမီးကိုပြောတယ်ခုနကစာကြောင်ပဲဖတ်တဲ့ကျမ်းချက်မှာသူပေးတဲ့ရေကိုတောက်လို့ရှင်ရေငတ်ခြင်းနဲ့အစင်ကင်းလို့မယ်ထာဝရအသက်ရှင်ဖို့အတွက်စမ်းရေလိုထွက်နေမယ်လို့ပြောတယ်ဆိုတော့ခုနအမျိုးသမီးကရှမာရိအမျိုးသမီးဒါဆိုရင်ကျွန်မကိုအဲ့ဒီရေကိုပေးပါဆိုပြီးတော့တောင်းတယ်ရေကိုသူ offer ကိုလက်ခံလိုက်တယ်ပေါ့နော်
သူမရဲ့စိတ်ကူးကတော့ရေးတာရလို့ရှိရင်ဒီကိုခဏခဏရေးလာခတ်ဆံမလို့တော့ဘူးဒါဆိုရင်လူတွေနဲ့လည်းတွေ့ဆံမလို့တော့ဘူးသူမသာသူအိမ်တွင်အောင်းလို့ရတယ်ဆိုတော့စိတ်ကူးပေါ့နော်အဲ့တော့ဒီအချင်းတွေခဏလေးကြည့်မယ်ဆိုရင်တော့အစတုန်းကတော့ခရစ်တော်ကရှမ်မာရိအမျိုးသမီးစီကိုရေတောင်းတယ်လို့ဖြစ်တယ်ဒါပေမဲ့ဟိုကပြောင်းပြန်လှည့်သွားတယ်ရှမ်မာရိအမျိုးသမီးကခရစ်တော်စီကိုရေတောင်းတဲ့သူပြန်ဖြစ်လာခဲ့တယ်ဆိုတာတွေ့ရပါတယ်ရှမ်မာရိအမျိုးသမီးရဲ့စိတ်ကူးကတော့ဘောနော်လက်ရှိသူ့ရဲ့ဒုက္ခကိုအဆင်ပြေစေဖို့ကုစားဖို့ဖြေရှင်းဖို့ဘောနော်အဲ့ဒီရေကိုသူကလိုအပ်တာဖြစ်တယ်ဒါကြောင့်သခင်အဲ့ဒီရေကိုကျွန်မကိုပေးပါလို့ပြောလိုက်တယ်အဲ့ဒီအချိန်မှာခရစ်တော်ကဘယ်လိုတုံ့ပြန်တယ်လဲစဉ်းစားเสียပါเนาะဒါဆိုရင်နေ့အိမ်မှာရေတွင်းထူးဖို့နေရာအားသာရှိလားစိတ်အိုးပင်နှလုံးရှိတယ်စသဖြင့်ခရစ်တော်ကရေအကြောင်းစက်မပြောတော့ဘဲနဲ့ပေါ့เนาะနေ့လင်းကိုခေါ်လာခဲ့ပါလို့တဲ့စကားလမ်းကြောင်းပြောင်းတယ်လို့ဖြစ်တယ်ပေါ့เนาะဘာဆိုင်တယ်လဲပေါ့เนาะရေကိစ္စဆိုရေကိစ္စပဲပြောပေါ့เนาะဒါပေမဲ့ခရစ်တော်ကဒီနေရာမှာလမ်းကြောင်းပြောင်းနိုင်တဲ့အခါသူ့လင်းဆိုတဲ့အရာကသူမခုံကွယ်ထားတဲ့အရာခုံကွယ်ထားတော်လည်းပဲအဲ့ဒီဟာကသူ့ကိုအแทးကနေပြီးတော့ချုံနောင်ထားတဲ့သူ့မရဲ့အဖြစ်တွေကိုပေါ့နော်ခရစ်တော်ကတဲ့ပြောပြလိုက်ခြင်းဖြစ်တယ်တဲ့ဒါကြောင့်ဒီနေ့အမှန်တကယ်လွတ်မြောက်ခြင်းနဲ့ဆိုရင်တဲ့လူကကိုယ်အပြစ်နဲ့ကိုယ်အပြစ်ကို deal ဖို့လိုတယ်ဆိုတဲ့အကြောင်းပေါ့နော်ဖုံးကွယ်ထားလို့မရဘူးဆိုတဲ့အကြောင်းတွေ့ရတယ်ဒါကြောင့် deserve ages စာမျက်နှာ189အစုံပိုင်းလေးကိုပြောမယ်ဆိုရင်တော့အဲ့ဒီမှာဒီအမျိုးသမီးကတဲ့သူမရဲ့အခြေအနေကို healing ကုသခြင်းလိုချင်တယ်ဆိုရင်တဲ့သူမရဲ့အခြေအနေမှန်ကိုရင်ဆိုင်ဖို့လိုတယ်အလက်ရှိအခြေအနေကိုမတိမတာဖုံးပြီးတော့ရေလိုချင်လို့မရဘူးပေါ့နော်ဆောင်းတော့ဝိညာဉ်တလုံးဟာတဲ့သူတောင့်တတဲ့စုတွေမရခင်တဲ့သူတောင့်တတဲ့စုတွေမရခင်ခွင့်လွှတ်ခြင်းမရခင်သူရဲ့အပြစ်နဲ့သူရဲ့ကယ်တင်ရှင်ကိုသိဖို့လိုတယ်တဲ့ her sin and her savior ဒါကိုမတွေ့မချင်းတကယ်လွတ်မြောက်ခြင်းမရနိုင်ဘူးပေါ့နော်အဲကြောင့်ခရစ်တော်ကသူ့မအိမ်မှာဥပမာပေါ့နော်ရေပိုက်သွေပေးခြင်းပေါ့နော်ဒီအဝေစီတွင်ပေးခြင်းတွင်တူပေးခြင်းကသူ့မရဲ့ဒုက္ခနဲ့လွတ်မြောက်ခြင်းအစစ်ကိုမပေးဘူးအပြစ်ကနေဆေးကြောခြင်းခံလို့လွတ်မှတ်တာလဲလွတ်မြောက်ခြင်းအစစ်ဖြစ်တယ်ဆိုတဲ့အကြောင်းပေါ့နော်ဟုတ်ပြီဒါလည်းကျွန်တော်အင်ကာနဲ့မှပြောခြင်းနဲ့ကျေးဇူးတင်တယ်โอเคเสียยังเจซูเตนะเสียเย point เลยอ่ะเอ้บอดีนี่ကျွန်တော်တို့အများစုကတော့ prosperity gospel ဆိုတော့ခရစ်တော်ကသူ့အိမ်မှာအဝီစီအတွင်းပေးဖို့လိုအပ်နေတယ်ပေါ့နော်ဒီနေ့ခက် gospel နဲ့ပြောမယ်ဆိုအဘာရဖာြစ်စလို့ရဆိုနတေော့သူကအဲ့ဒါအိမ်မှာအမြဲတမ်းရေရတော့မှာကိုရရရနဒါပေမဲ့ခရစ်တော်စိတ်ဝင်စားတာသူ့အိမ်မှာရေတောက်ဖို့အဝီစီအတွင်းဖို့မဟုတ်ဘူးခရစ်တော်စိတ်ဝင်စားတာသူ့ရဲ့ထာဝရအသက်အတွက်ဖြစ်တယ်ဒီကနေ့ကျွန်တော်တို့အများသော gospel တွေကနားထောင်တဲ့လူအများသောနားရှိတဲ့လူတွေကတော့သူတို့ရဲ့လောကီသတ်မှတ်ခြင်းကိုကျွဲဝဆိုင်မဲ့တရားပဲနားထောင်ခြင်းကြတယ်။အကြောင်းရင်းကတော့gospel အစစ်မဟုတ်အတုဖြစ်နေတဲ့အတွက်ကြောင့်ဖြစ်ပါတယ်။ဟုတ်ပြီ။ဗုဒ္ဓဟူးနေ့မှာ The Revelation of Jesus ယေရှုရဲ့ဗျာဒိတ်တော်လို့ပြောမလားဒါမှမဟုတ်ရင်ခုနဆရာလေးအနေငယ်တော့ကျွန်တော်တို့ပြောသွားပြီးပြီ။ယောဟန်ခန်းကြီးလေးငယ်16ကနေ24ကိုခြေပြုထားတယ်။ကျွန်တော်စာဆောင်ဖတ်ဘူးတယ်ဗျဒီဟာနဲ့ပတ်သက်ပြီးတော့ဗောနော်ရှမာရိအမျိုးသမီးကတကယ်တော့လူကောင်းတစ်ယောက်ဖြစ်တယ်အဲ့ဒီတယောက်အဲ့ဒီတယောက်ရေးတဲ့ပုံစံကဘာဖြစ်လို့လဲဆိုတော့ခရစ်တော်ကနှင်းရဲ့လင်ကိုသွားခေါ်အောင်လို့ဆိုတော့ကျွန်မမလင်မရှိဘူးလို့ပြောကြခရစ်တော်ကနှင်းမလင်မရှိဘူးဆိုတော့မှန်တယ်ဒါပေမဲ့အခုနှင်းမရှိတဲ့တယောက်9ယောက်မြောက်ဖြစ်တယ်ဗောနော်ဆိုတော့စသဖြင့်ပြောတဲ့အခါမှာဒီစာရေးဆရာကသူတို့ပြောနေတာကအိမ်ထောင်ဖက်ကိုပြောတာမဟုတ်ဘဲနဲ့ကိုးကွယ်ခြင်းကိုပြောနေတာဖြစ်တယ်အဲ့ဒါကြောင့်မျိုးသမီးကကိုးကွယ်ခြင်းကိုပြောတာရိပ်မိတဲ့အခါကျတော့အော်နင်တို့ဂျူးတွေကယေရုရှလင်မှာကိုးကွယ်တယ်ကျွန်မတို့ရှမာရိလူတွေကတော့အမတောင်ပေါ်မှာကိုးကွယ်တယ်လို့သူမပြောလာတယ်လို့အဲ့ဒီစာရေးဆရာပြောတယ်ဒါပေမဲ့ကျွန်တော်စမ်းစာသေချာလေ့လာတဲ့အခါမှာတကယ်ပဲဒီအမျိုးသမီးဟာနော်moral ရဂုံတိတ်ခါရတကယ်ပဲပျက်စီးနေတဲ့လူတယောက်ဖြစ်နေတယ်ဆိုတော့ကျွန်တော်တို့သိရတယ်ဟုတ်ပြီအဲ့ဒါလေးကိုကျွန်တော်တို့ဆက်ပြီးတော့ကျွန်တော်ကြည့်ကြရအောင်ဆိုတော့အလင်းတရားကိုဒီမှာရေးထားတာကျွန်တော်တို့ direct ကြည့်လိုက်မယ် direct ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ကိုပြောပို့ပြီးတော့ guns သွားစေတယ်တဲ့သခင်ယေရှုကနော် prophet တယောက်အနေနဲ့ဒီအမျိုးသမီးရဲ့အားနည်းချက်ကိုသူတွေ့တဲ့အခါမှာနော်
သူတို့နှစ်ယောက်ပြောရမယ့်အကြောင်းအရာကဘာဖြစ်လာတယ်လဲဆိုတော့ကိုးကွယ်ခြင်းအတွက်နေရာအကြောင်းပြန်ပြီးတော့ရွှေ့ပြောင်းပြီးတော့ပြောလာတာကျွန်တော်တွေ့ရတယ်။ခုနကလည်းကျွန်တော်အနေငယ်တော့ပြောပြီးပြီ။နီကိုဒင်းဆိုရင်သူ့ကိုဒုတိယချိန်မွေးဖွားဖို့ပြောတဲ့အခါမှာလမ်းကြောင်းလွဲတယ်လို့နဲ့ဖြစ်မလား။အမေဝမ်းထက်ဘယ်လိုပြောင်းဝင်ရမလဲဆိုတဲ့တုံ့ပြန်မှုပြုလုပ်တယ်။ဒီအမျိုးသမီးကြတော့နော်ဝတ်ပြုတဲ့နေရာအကြောင်းပြန်ပြီးတော့ပြောလာတာကျွန်တော်တွေ့ရတယ်ဆိုတော့သူအခုနေနဲ့တင့်နေတဲ့လင်ကလည်းနဲ့လင်မဟုတ်ဘူး၅ယောက်ရှိဘူးပြီဆိုတော့ဒီအမျိုးသမီးကတကယ်တော့အိမ်ထောင်ဟိုခဏခဏလဲတယ်ဒါမှမဟုတ်ရင်အိမ်ထောင်ကိုတည်တကြမဟုတ်ဘဲနဲ့ဒီနေ့ခက်နဲ့ပြော living together ဖြစ်နေပုံရတယ်အဲ့ဒါကိုပြောလိုက်တော့သူမရဲ့နောက်ကျောင်းအကြောင်းကိုသူသိတယ်အဲ့ဒါကြောင့်လေသူမပြန်သွားတဲ့အခါမှာသူ့ယူဟာကိုပြောတာကကျမရဲ့နောက်ကျောင်းကိုပြောနိုင်တဲ့လူရှိတယ်ဆိုပြီးတော့သူပြောတာကိုသူတိတ်ခါနဲ့တက်ချက်မှာဆိုတော့သူကဒါဆိုရင်သင်ဟာမန်သောစကားကိုပြောပြီးမိန့်တော်မူဆိုပြီးတော့ပြောတဲ့အခါမှာမိန်းမကလည်းသခင်ကိုတော်ဒီ prophet ဖြစ်ဒီကိုကျမကျွန်တော်ယိတ်မိပါတယ်လို့ပြန်ပြောတယ်ပြောတဲ့အခါမှာတခါတည်းပဲ prophet ဖြစ်တယ်ဆိုတဲ့စကားကိုထပ်ပြီးမပြောဘူးသူက prophet အကြောင်းမပြောတော့ဘဲနဲ့သူကိုးကွယ်ခြင်းအကြောင်းသွားပြီးတော့ပြောလိုက်တယ်ကိုးကွယ်ခြင်းမှာเนาะဘိုးဘေးကျွန်တော်တို့ရဲ့ဘိုးဘေးရဲ့ဒီတောင်ပေါ်မှာကိုးကွယ်တယ်ယေရုရှလင်မှာကိုးကွယ်ရတဲ့ယေရုရှလင်မြို့ကကိုးကွယ်ရမည်ဟုနေတို့ကတော့ဆိုကြတယ်တဲ့အဲဒါသခင်ယေရှုကကိုးကွယ်ခြင်းနဲ့ဆိုင်တဲ့စကားကိုသူပြောလာတယ်ဘာလဲဘာလို့ဘယ်လိုပြောလဲဆိုတော့ယေရုရှလင်မြို့ကိုမသွားဘဲနဲ့ခမဲတော်ကိုကိုးကွယ်ရမည်အချိန်ကာလရောက်ဆဲရှိဆိုတော့ယေရုရှလင်မြို့ကိုသွားเสียမလို့တော့အချိန်တစ်ခုရောက်သွားပြီဒါလည်းအနည်းငယ်တဲ့အကြောင်းအရာတစ်ခုဖြစ်တယ်ပြီးတော့ရောက်ဆဲရှိတယ်ဆိုတော့အခုရောက်နေတယ်ဆိုတဲ့သဘောမျိုးဖြစ်တယ်ပြီးတော့တင်တို့ဒီကိုယ်တိုင်မသိတော့အရာဖျောက်ကိုးကွယ်တယ်တင်တို့ကကိုးတော့ကိုးကွယ်နေဒါပေမဲ့မသိဘူးပြောချင်တာကသူတို့ရဲ့ဘာသာကဂျူးနဲ့ယောထားတဲ့ဟာဖြစ်တယ်ဒါပေမဲ့ဂျူးတွေကတော့သူတို့ကိုးကွယ်တဲ့အရာသူတို့သိတယ်ဘာဖြစ်လို့လဲဆိုတော့မောရှိစီမှာအာဘိဟန်စီပါဖယားကသူ့ကိုသူထင်ရှားပြီးတော့ပြောပြီးတော့မိတ်ဆက်လာတဲ့ဖယားကိုသူတို့ကိုးကွယ်နေတာကိုအဲဒီကြောင့်သူတို့ကတော့တိတဲ့ပုဂ္ဂိုလ်ကိုသူတို့ကိုးကွယ်တာဖြစ်တယ်အဲဒီအတွက်ကြောင့်သူကယူဒလူလုံး၌ကယ်တင်ခြင်းအကြောင်းရှိကိုးကွယ်သောသူမှန်လျင်ခမည်းတော်ကိုနာဝိညာဉ်နဲ့၎င်းသစ္စာတရားနဲ့၎င်းကိုးကွယ်ရမယ့်အချိန်နောကာလဒီလာ၍ယခုပင်ရောက်လျက်ရှိအကြောင်းမူကားကိုးကွယ်သောသူတို့ဒီခမည်းတော်ကိုအလိုရှိတော်မူ၏နော်ဘုရားသခင်ကနာဝိညာဉ်ဖြစ်တော်မူတယ်ဘုရားသခင်ကိုကိုးကွယ်သောသူကနာဝိညာဉ်နဲ့၎င်းသစ္စာတရားနဲ့၎င်းကိုးကွယ်ရမယ်လို့သခင်ယေရှုကပြန်ပြီးတော့မိန့်ကြားခဲ့တာကျွန်တော်တို့တွေ့ရတယ်ဆိုတော့စေမံသောဖျားကိုကိုးကွယ်တဲ့အခါမှာနေရာနဲ့မဆိုင်ဘူးတဲ့အရင်တော့သူတို့နေရာနဲ့ကိုးကွယ်လာခဲ့တာလေနော်ယေရုရှလင်မှာပဲကိုးကွယ်တာဆိုတော့တကယ်တော့ရောက်ဆဲရှိဆိုသလိုပဲအဲ့ဒီချိန်ကာလတုန်းကလည်းယေရုရှလင်မှာပဲကိုးကွယ်နေကြချိန်ဖြစ်တဲ့ဒါပေမဲ့အခြေအနေအရရကပြောင်းလာမယ့်အကြောင်းဆိုတော့တကယ်တမ်းကျတော့နာဝိညာဉ်နဲ့ကိုးကွယ်လို့ရတဲ့ကျွန်တော်တို့ရဲ့နာဝိညာဉ်ဖျားဖြစ်တဲ့တနေရာမှာပဲကိုးကွယ်ရမယ်ဆိုလို့ချက်တော့မရှိဘူးအဲ့ဒါကိုခရစ်တော်ကပြန်ပြီးတော့ညွန်ထားတာဖြစ်တယ်ဆိုတော့ဒီနေရာမှာခုနကဆရာပြောတဲ့အပိုင်းမှာလည်းတစ်ခုတော့ပြောပြီးပြီဒီအမျိုးသမီးကဇာရိတာအားဖြင့်ကြည့်မယ်ဆိုရင်ကောင်းတဲ့အမျိုးသမီးမဟုတ်ဘူးပေါ့နော်ဒါပေမဲ့တပားလူမျိုးလည်းဖြစ်တယ်ခုနပြောသလိုမိန်းကလေးလည်းဖြစ်တယ်ဇာရိတာလည်းမကောင်းဒါပေမဲ့သူ့ရဲ့အမောင်ဆုံးသောလျှို့ဝှက်ချက်တွေကိုလည်းခရစ်တော်ကတည်ထားတယ်ဒါရီအကုန်လုံးကြည့်မယ်ဆိုရင်ခရစ်တော်ကဒီလူစီမှာဧဝံဂေလိပြောစရာအကြောင်းမရှိတော့ကျွန်တော်တို့ရောစဉ်းစားရင်လေကိုနဲ့ဘာသာခြားဖြစ်မယ်တဲ့နံပါတ်1မှာအဲ့ဒီလူတစ်ယောက်ကအမျိုးပြတ်တစ်ယောက်ဖြစ်မယ်ဇာရိတာမကောင်းတဲ့လူတစ်ယောက်ဖြစ်မယ်ကျွန်တော်တို့ boundary ပုံများလာတယ်ပေါ့နော်အဲ့လိုမျိုးများလာရင်ကျွန်တော်တို့ဧဝံဂေလိလောက်ပါအောင်မလားပေါ့နော်အဲ့ဒါလေးရှိတယ်ဆိုတော့ချို့သောလူတွေကတော့ဧဝံဂေလိလာအမှာဒီအမိန့်မပြတ်တွေရောင်းတဲ့ဆိုင်တွေမှာသွားပြီးတော့ဧဝံဂေလိလောက်တဲ့လူလည်းရှိတယ်အဲ့လိုလူတွေကတော့မကြပါဘူးသူတို့အဲ့မှာပါသွားတာလည်းရှိကျွန်တော်တွေ့ရတယ်ရေးထားတဲ့လူတွေရှိတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့နေရာမားနေတာဆိုတော့ဒါဆိုရင်ကျွန်တော်တို့အဲ့ဒီနေရာမှာသွားရမှာလားဒါမှမဟုတ်ရင်သူတို့
ဟိုသူတို့နဲ့ကြုံတဲ့အခါမှာဒီလူကဒီလူအတိတ်ရှိတယ်ဆိုပြီးတော့အတိတ်ကိုကျွန်တော်ရှောင်ရမှာလားဒီမှာခရစ်တော်ကတော့အဲ့လိုနေရာမျိုးမိမ့်မပြက်တွေရှိတဲ့နေရာကိုသွားပြီးတော့ပြောနေတာတော့မဟုတ်ဒါပေမဲ့သူ့ရဲ့အတိတ်ကိုကြည့်ပြီးတော့သူ့ကိုဘယ်တော့မှမထားခဲ့ဘူးသူ့ရဲ့အတိတ်ကိုတည်တယ်ဒါပေမဲ့ तू ဘာလို့အနေတယ်လဲဆိုတာ तू ကတည်တယ်ဒီနေရာမှာရေးကြည့်တာကဒီအမျိုးသမီးကသခင်ခရစ်တော်ကိုထားခဲ့တယ်သူ့ရေအိုးကိုထားခဲ့တယ်သူ့အတွက်ရေကအရင်ရေကြီးနေဒါပေမဲ့ရေအိုးထားခဲ့ပြီးခရစ်တော်ကိုထားခဲ့ပြီးတော့เนาะဧဝံဂေလိတရားသူ့မြုပ်သူမြုပ်သားတွေသူကိုယ်တိုင်ရတဲ့အလင်းကိုရပါစေဆိုတဲ့စိတ်ဆန္ဒနဲ့เนาะသူပြေးသွားပြီးတော့ပြောရခြင်းကိုကြည့်တဲ့အခါမှာဒီအမျိုးသမီးနဲ့ဒီမြုပ်သူမြုပ်သားတွေကမေရှိယကိုကာလကြာမြင့်စွာစောင့်နေခဲ့တယ်မျှော်နေခဲ့တယ်ဆိုတဲ့အရာလေးကမိမောင်းထိုးပြသွားတယ်ဒီတော့အဲ့ဒီလိုဖယားကိုစောင့်မျှော်နေသောသူတွေနဲ့တွေ့ရင်သူတို့ရဲ့အတိတ်မှာသူတို့မားခဲ့တဲ့ဟာတွေသူတို့မကောင်းခဲ့တဲ့ဟာတွေကျွန်တော်တို့နဲ့ခြားနားတဲ့လူမျိုးဘာသာစကားတခုခုရှိကောင်းရှိတယ်ဒါပေမဲ့ဒီလူတွေလိုလားတောင့်တတဲ့ဆိုရင်ကျွန်တော်တို့ပြောဖို့တောင်းဝန်ရှိတယ်လို့ကျွန်တော်အနေနဲ့မြင်မိတယ်ဒီ barrier တွေကိုဧဝံဂေလိပြောတဲ့အခါမှာကျွန်တော်တို့မထားဖို့လိုအပ်တယ်ဒီလိုပြောတဲ့အခါမှာတခါတလေကြာရင်ကျွန်တော်အနေနဲ့ negative ဖက်ကျွန်တော်ပြန်ပြောရမယ်ဆိုရင်တခါတလေကျွန်တော်အသင်းသားတွေဖြစ်ပြီးဆိုးနေတော့မယ်ဧဝံဂေလိမသိတာလည်းမဟုတ်ဘူးအဲ့ဒါကတော့တမျိုးလာရင်လာလိမ့်မယ်အခုကျွန်တော်တို့ဒီမှာပြောနေတာသူအတိတ်မှာသူဆိုးခဲ့ဒါပေမဲ့အခုပစ္စုပန်မှာခရစ်တော်နဲ့တွေ့တဲ့အခါမှာပြောင်းလဲခြင်းနဲ့စိတ်တွေရှိတဲ့လူတွေတချို့ရှိနေတယ်အတိတ်မှာဆိုးပေမဲ့အခုလည်းမပြောင်းလဲခြင်းတဲ့လူလည်းရှိနေတာပဲဆိုတော့ကျွန်တော်တို့အဲ့ဒီအတိတ်ကိုချီနှောင်ပြီးတော့အဲ့ဒီလူတွေကိုဧဝံဂေလိမလုပ်ဖို့ဆိုတာမျိုးမရှိပဲနဲ့ဘယ်သူ့ကိုမဆိုကျွန်တော်ဧဝံဂေလိလုပ်ဖို့လိုအပ်တယ်ကျွန်တော်တို့အဲ့ဒါလေးကိုသခင်ယေရှုရဲ့တက်တာမှာကျွန်တော်တွေ့ရတယ်။ကျွန်တော်တို့ရှေ့ဆက်ပြီးတော့အချိန်ဘလောက်ပေးရမယ်ဆိုတာကတော့အဲ့ဒီလူတွေရဲ့ response ပေါ်မူတည်လိမ့်မယ်ခရစ်တော်ဆိုရင်သူတို့စီမှာသွားပြီးတော့အဲ့ခံခြင်းသူတို့နဲ့သွားပြီးတော့နေခြင်းအထီတောင်းမှာသူ့ကိုသူပြန် offer လိုက်တယ်။တကယ်လို့ဒီအမျိုးသမီးသူ့ကိုမခေါ်ဘူးဆိုရင်သူသွားမှာမဟုတ်ဘူးပေါ့နော်။ဆိုတော့အဲ့ဒါလေးတွေကျွန်တော်တွေ့ရတယ်။ဟုတ်ပြီကျွန်တော်လည်းဒီအပိုင်းလေးအနေငယ်ကျွန်တော်ဖွင့်ပြချင်ပါတယ်။ကျေးဇူးတင်ပါတယ်ဟုတ်ပြီဟုတ်ပြီဆိုတော့ကြာတဲ့ပိုင်းနဲ့ဆက်သွားရအောင်ကောင်းစဉ်ရှမာရိသားများ၏အသက်သေခံချက်လို့ပြောထားတယ်အဓိကကျွန်တော်ကတော့ဒီတရက်မှာတော့သက်သေခံချက်တွေပေါ့နော်ဘယ်လောက်အရေးကြီးတယ်ဆိုတာအကြောင်းကိုပေါ့နော်ဧဝံဂေလိတရားဘယ်လိုလုပ်ရင်ပြန့်နှံ့မလဲဆိုတဲ့အကြောင်းကိုအဓိကပြောချင်တယ်ကောင်းပြီနှစ်ချက်ပေါ့နော်ပထမတစ်ချက်ကတော့ယောဟန်လေးအငယ်30ကနေ40နှစ်လောက်ဒီပြန်တယ်ဒါပေမဲ့35ကတည်းကကျွန်တော်ယူချင်တယ်ဧဝံဂေလိတရားကဘယ်လိုအဖြစ်ပြန့်နှံ့နိုင်မလဲလို့ပေါ့နော်ပြန့်နှံ့နိုင်တယ်လေလို့ဒီယောဟန်ခန်းကြီးလေးငယ်30နဲ့40နှစ်ကတမျိုးတစ်ပုံအဖြစ်ကျွန်တော်တို့ကသင်ကြားပေးနေတယ်လို့မြင်ပါတယ်ဆိုတော့ဒီခေတ်မှာစဉ်းစားမယ်ဆိုရင်တော့ဘတ်ဂျက်ပြည့်စုံခြင်းလားပေါ့နော်ဥပမာဆိုရင်ဤပညာပြည့်စုံတဲ့အခါကျရင်ဧဝံဂေလိတရားကပြန့်နှံ့သလားပေါ့နော်ထိရောက်သလားပေါ့နော်အဲ့ဒီခြေနေနည်းနည်းကြည့်ရအောင်။ရှမာရိမြို့သမီးကရေအိုးထားခဲ့တဲ့ဗာညာကုန်ထားခဲ့တဲ့မြို့ထဲဝင်သွားတယ်။တပည့်တော်တွေရောက်လာတယ်၊လွယ်သွားတယ်။တပည့်တော်တွေကစားစရာတွေကိုပြင်တယ်။ကိုတော့အရှင်ဖျားလာသုံးဆောင်ပါအောင်ဆိုတော့ခရစ်တော်ကတင်တို့မသိသောစားစရာငါ၌ရှိသည်ဆိုပြီးတော့ဗောနောပြန်ပြောတယ်။ဆိုတော့တယောက်နဲ့တယောက်မျက်နှာကြည့်ပြီးတော့ငါတို့အပြင်သွားတော့တရားရောက်များစားစရာလာပို့သွားကြသလားဗောနောသူတို့တယောက်ခရစ်တော်ကိုမေးလိုက်ရင်တော့ကောင်းသေးတယ်နော်။ဒါပေမဲ့သူတို့မမေးဘူးတယောက်ကြည့်ပြီးတော့ပြောတယ်တဲ့။အဲ့ဒါကိုခန်းကြီးလေးငယ်34မှာသူစားစရာလို့ပြောတဲ့ဟာကောက်ပါနော်ငါကိုစေလွတ်တော်မူသောသူဤအလိုတော်ကိုဆောင်ခြင်းသူဤအမှုတော်ကိုပြီးစီးခြင်းအမှုသည်ငါစားစရာဖြစ်၏လို့ခရစ်တော်အရှင်းရှင်းလေးပြောခဲ့တယ်။ဒါက main point ပေါ့နော်။ဖခင်ရဲ့အမှုတော်ခရစ်တော်လာရခြင်းဒီလောကလာရခြင်းအမှုတော်က seek and save the lost ပေါ့နော်။ပျောက်တဲ့လူကိုရှာမယ်၊ကယ်တင်မယ်ဆိုတာလုပ်ငန်းတက်လာခဲ့တာဖြစ်တယ်။ဒါကြောင့်ဒီလုပ်ငန်းဟာသင်ရဲ့စားစရာဖြစ်တယ်ဆိုရင်ဘောနော်ခရစ်တော်လိုမျိုးသင်ရဲ့စားစရာဖြစ်တယ်ဆိုရင်သင်အားဖြင့်ဧဝံဂေလိတရားဟာပြန့်ကိုပြန့်နှံ့မှာဖြစ်တယ်လို့ဒီကျမ်းချက်ကသင်ပေးတာဖြစ်ပါတယ်။ခရစ်တော်ရဲ့အမြင်ကိုလည်းအချိန်ကာလအဖြစ်ကျွန်တော်တို့ပြောတတ်မယ်နော်တခါတလေအချိန်မတန်သေးပါဘူး။လေးလလို့သေးတယ်၊ငါးလလို့သေးတယ်။နည်းနည်းဆောင်းမကောင်းမယ်ထင်တယ်ဆိုတဲ့စိတ်မျိုးခရစ်တော်မှာမရှိဘူးတဲ့။ခရစ်တော်ရဲ့လောကကိုမြင်တဲ့အမြင်ကတဲ့
အိုးငါကိုလာရိတ်ပါငါကိုလာရိတ်သိမ်ပါလို့လက်ရခေါ်နေတယ်လို့ပဲတဲ့လက်ပြင်းတွေကဝင်းမဲ့နေပြီဆိုပြီးတော့ဗောနော်ခရစ်တော်ရဲ့မျက်စိထဲမှာဒီလိုပဲမြင်တယ်ဆိုတော့ဒီချမ်းချအပြင်သိရပါတယ်ဒါကြောင့်ကျွန်တော်တို့လည်းပဲခရစ်တော်ရဲ့အမြင်လိုမျိုးဗောနော်ထပ်ကျွန်တော်တို့အမြင်နဲ့ထပ်တူကြနေတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်အပြင်အမှုတော်ဟာပြန့်ကိုပြန့်နှံ့မှာဖြစ်တယ်ဆိုတဲ့အကြောင်းပြောခြင်းနဲ့ဒုတိယတစ်ချက်အခန်းကြီးလေးငယ်39ကိုအဲ့မှာဆိုရင်ခုနကကျွန်တော်တို့အသက်ချမ်းချစ်ဖြစ်တဲ့ရှမာရိအမျိုးသမီးတည်တည်ခံသောစကားကြောင့်လေထိုမျိုး၌နေသောရှမာရိလူကိုများတို့သည်ယေရှုကိုယုံကြ၏တဲ့ဆိုတော့ရှမာရိအမျိုးသမီးကတရားမဟောဘူးဒီမှာတရားဟောတယ်လို့မပြောဘူးတည်တည်ခံတယ်လို့ပဲပြောတယ်ပေါ့နော်။ဘာဖြစ်လို့ကျွန်တော်ပြောနိုင်တယ်လဲဆိုတော့ခုနအလွတ်ချမ်းချစ်ပါအခုမှအလွတ်ချမ်းချစ်40နှစ်မှာပေါ့နော်။ရှမာရိသားတွေကအဲ့ဒီအမျိုးသမီးကိုပြောတာကထိုမိန်းမအားပေါ့နော်။သင်ဤစကားကြောင့်ငါတို့ယုံတာမဟုတ်ဘူးတဲ့စကားတော်ကိုကိုယ်တိုင်ကြားနာ၍ဤသူဟာလောကလောကီသားတွေကိုကယ်တင်မဲ့ခရစ်တော်ဖြစ်ကြောင်းကိုငါတို့သိတယ်ဆိုပြီးတော့ရှမာရိတွေပြောတယ်တဲ့ဆိုတော့ရှမာရိအမျိုးသမီးကတရားမဟောဘူးဒါပေမဲ့သူမရဲ့တည့်တေခံချက်ကခရစ်တော်ကိုလာရောက်မီးဆန့်ဖို့တိုက်တွန်းတဲ့တည့်တေခံချက်ဖြစ်တယ်ပေါ့နော်အယံလဲ powerful ဖြစ်ခဲ့အယံထိရောက်ခဲ့တဲ့အယံလဲဆွမ်းအားကြီးခဲ့တယ်ဆိုတာတွေ့ရတယ်အဲကြောင့်ဒီကျမ်းပိုက်ကလူတယောက်ရဲ့တည့်တည့်ခံချက်ဟာဘယ်လောက်ထိအင်အားကြီးမားတယ်လဲဆိုတာကိုသိစေချင်တာဖြစ်ပါတယ်။ကဲကျွန်တော်ဆိုတော့ကျွန်တော်တို့ရောပေါ့နော်။ဖခင်ရဲ့ကောင်းမြတ်ခြင်းတွေကျွန်တော်တို့ဘဝမှာတည့်တည့်ခံချက်တွေရှိခဲ့မှာပဲ။ဘယ်လောက်ထိရောက်မှုရှိခဲ့တယ်လဲကိုကိုကိုပြန်မေးစေချင်တယ်ပေါ့နော်။ကိုယ့်ရဲ့တည့်တည့်ခံချက်ကြောင့်လူတွေဘယ်လောက်ထိဖခင်ကိုမီးဆန့်ဖို့တွန်းအားပေးခဲ့တယ်လဲပေါ့နော်။အေးတိတ်တော့ထိရောက်မှုမရှိသေးဘူးကွာလို့အခုကိုခံစားသလားပေါ့နော်။ဒါမဟုတ်လေလီဘာတော့နည်းနည်းထပ်တင်ဖို့လိုသေးတယ်ငါတက်တေခန္ဓာအနေနဲ့နေနေသေးတယ်လို့တင်ထင်သလားပေါ့နော်။ဒါကြောင့်အဲ့ဒီရှမာရိနဲ့ကျွန်တော်ရဲ့တက်တေခံချက်တွေကိုနည်းနည်းလေး compare လုပ်ပြီးတော့ပေါ့နော်ခေါ်အားယူဖို့ပေါ့နော်။ဒီဂျာသပရီနဲ့မှာကျွန်တော်အနေနဲ့အားပေးချင်ပါတယ်။ဟုတ်ပြီကျေးဇူးတင်တယ်။ဒါကမ္ဘောရဲ့နည်းနည်းဖတ်ပြပေးပါဦး။တောက်ချာနေဆက်လက်လေ့လာရန်ထဲမှာသာဝရလိုရင်တက်တော်စဉ်အင်္ဂလိပ်လိုစာမျက်နှာ195မှာရှမာရိအမျိုးသမီးသည်ကယ်တင်ရှင်ကိုတွေ့သည့်အခါတခြားသူများကို၎င်းထံသို့ခေါ်ဆောင်၏သူမသည်တပည့်တော်များထက်ပင်စွမ်းကြောင်းပြတ်၏တပည့်တော်များသည်မျက်ဝန်းသည့်ကောက်နှံမတွေ့ခဲ့ကြပါ၎င်းတို့၏စိတ်တွင်အနာဂတ်တွင်မိသည့်ကြီးကြီးကျယ်ကျယ်များပြုလုပ်မိအတွေးသာဖြစ်ပေါ်၏တဲ့၎င်းတို့အနီးတွင်ရှိသည့်မြို့အတွင်းရိတ်သိမ်းရမယ့်ဝိညာဉ်ရှိနေသည်ကိုမတွေ့ကြပါ၎င်းတို့လူရာမသွင်းသည့်အမျိုးသမီးသည်ကယ်တင်ရှင်၏ဩဝါဒကိုနာယူရန်မြုပ်တွင်မှရှိသည့်အကုန်လူအကုန်ကိုခေါ်ခဲ့၏သူမသည်သူမမြုပ်ခံများထံအလင်းချက်ချင်းဖြန့်ဝေခဲ့သည်တဲ့အဲဒီစာပိုက်ထိကျွန်တော်ဖတ်ပြပြီးတော့အမျိုးသမီးတယောက်ဇာရိတာလည်းကောင်းတာမဟုတ်ဘူးအမျိုးသမီးလည်းဖြစ်တယ်ဒါပေမဲ့ဒီတယောက်ရဲ့တည့်တေခံချက်ကနော်သူတည်ခံခြင်းနဲ့စိတ်နဲ့တည်ခံချက်ကအရန်ထိရောက်တယ်ကျွန်တော်ဒီကနေ့ကိုကိုကိုဒီအမျိုးသမီးထက်မတော်စာရိတ္တနေရာမှာတာတယ်လို့ကိုကိုကိုထင်ကောင်းထင်ကြလိမ့်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ခရစ်တော်ရဲ့ဧဝံဂေလိတရားတည်ခံဖို့အတွက်ကျွန်တော်တို့ရဲ့ကိုယ်တွေ့ပါရရှိတယ်လေပေါ့နော်အဲ့ဒါအရေးကြီးပါတယ်ရှမာရိအမျိုးသမီးကတော့ဟုတ်ပါတယ်အတိတ်မှာမကောင်းခဲ့ဘူးဒါပေမဲ့သူ့မှာကိုယ်တွေ့တခုရှိသွားတယ်ဒါအသက်ဆန်းရည်ကိုသူတွေ့ရှိသွားတယ်ဒီကနေ့ကျွန်တော်တို့သက်ဆိုင်ရေတွေ့ရသလားသက်ဆိုင်ရေတွေ့တဲ့မျိုးသမီးကတော့သူ့ရဲ့လောလောလတ်လတ်လိုအပ်နေတဲ့သူ့ရဲ့ရေဘူးတောင်မှသူမေ့သွားနိုင်တယ်တကယ်တော့သူရေခတ်ဖို့လာတာလीเนาะဒါမဲ့ကျွန်တော်တို့ရောသက်ဆိုင်ရေတွေ့တဲ့အချိန်မှာကျွန်တော်တို့လောကရဲ့ပူပန်မှုအတွက်ပဲပိုပြီး focus ဖြစ်နေသလားဒါမှမဟုတ်အဲ့ဒီဟာတွေကိုမေ့ထားနိုင်လောက်အောင်သက်ဆိုင်ရေးပေးတဲ့လူအကြောင်းသက်တည်ခံဖို့ကျွန်တော်တို့ရှိသလားခရစ်တော်ကိုယ်တိုင်လည်းဖခင်တို့ကပတ်တော်ဝင်ကားဖို့အစာမိတယ်နော်သူလည်းအစာမိတယ်သူတပည့်တော်တွေတောင်မှသူဘာစားခဲ့တယ်လဲထင်ရလောက်အောင်သူလည်းဖခင်ကိုတွေ့ပြီးတော့ပျော်တဲ့လူတယောက်ကိုတွေ့တဲ့အခါမှာသူလည်းမစားတာကိုတောင်မှသူမတရီမထားမိလောက်အောင်သူလည်းနှုတ်ကပတ်တော်ကိုနံပါတ်1မှာထားခဲ့တဲ့ခရစ်တော်ဖြစ်တယ်ဆိုတော့သူတို့နှစ်ယောက်သွားတူနေတယ်လို့ကျွန်တော်တွေ့ရပါတယ်ဆိုတော့ကျွန်တော်တို့ရောကျွန်တော်တို့ရဲ့သက်တာမှာအဲ့ဒီခရစ်တော်ကိုတွေ့တဲ့အခါမှာသူ့အတွက်ကျွန်တော်ဘယ်လောက်ထိသက်ဆိုင်ရည်အဲ့ဒီ
တည်ခံဖို့အတွက်ဆန္ဒရှိတယ်လေ။အဲ့ဒါလေးကကျွန်တော်အနေနဲ့ဒီသင်ခန်းစာလေးမှာကျွန်တော်ရရှိသွားတယ်။ကျွန်တော်တို့ဘဝမှာလည်းရှမာရီအမျိုးသမီးထက်တည်ခံဖို့လိုအပ်တဲ့ချက်တွေအများကြီးရှိပါလိမ့်မယ်လို့ယုံကြည်ပါတယ်။ကျွန်တော်တို့သူကတော့အခုမှတွေ့ပြီးအခုမှသိရတဲ့ဟာတောင်မှတည်ခံတယ်။ကျွန်တော်တို့ကနှစ်ပေါင်းများစွာကျွန်တော်တို့ပုံမှန်သစ္စာရှိတဲ့အရာဖြစ်တယ်။ကျွန်တော်တို့မှာတည်ခံစရာတခုမှမရှိဘူးဆိုရင်တော့ something wrong ပေါ့နော်။တည်ခံစရာရှိမှာပါတရားစင်ဆိုင်ရှိမှာပါပေါ့နော်။ဒါကျွန်တော်အနေနဲ့တည်ခံစေချင်ပါတယ်။ရှိတဲ့လူတိုင်းโอเคနော်ကိုကိုယ်တိုင်တည်ခံပြီးတော့ကိုကိုယ်တိုင်မဟောနိုင်ရင်တောင်းပါပေါ့နော်။ခရစ်တော်စီလူတွေကိုပို့ဆောင်နိုင်တဲ့သူတွေဖြစ်ဖို့ရောက်ချင်းစီတိုင်းဖျားကောင်းကြီးပေးပါစေ်ဂျေစုတင်နေစာရေ။ကောင်းပြီဒီနေ့သင်ခန်းစာ5ကတော့ဒါနဲ့အဆုံးသတ်မှာဖြစ်တယ်။လာမယ့်ပတ်သင်ခန်းစာ6မှာတည်ခံချက်တွေထပ်လည်လာမယ်။ရှမာရိမျိုးသားပဲမဟုတ်ဘူးနိကောဒင်ပဲမဟုတ်ဘူး။ဂျန်တဲ့လူတွေအများကြီးဂျန်သေးတယ်ပေါ့နော်။သူတို့ရဲ့တည်ခံချက်အားဖြင့်ဆက်လက်ပြီးတော့အခွန်အာယူချဖို့အားလုံးကိုဖိတ်ခေါ်ချင်ပါတယ်။ဒီနေ့ကတော့ဒီလောက်ပါပဲ။အားလုံးကျေးဇူးတင်ပါတယ်ဟေးဖျားကောင်းကြီးပါစေ bye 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 ။ Bye bye